Welcome to the Voice of America in Burmese. မင်္ဂလာမနက်ခင်းပါရှင်2019ခုနှစ်အောက်တိုဘာလ9ရက်တနင်္လာနေ့မနက်ဖြန် VOE စီစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီ။လိုင်းဒိုမီတာ32.49အပြင် VOE ရဲ့ Facebook စာမျက်နှာ VOE Burmese News ကနေပြီးတော့လည်းနှာစင်နိုင်ပါတယ်ရှင်။ကျွန်မခွန်ညိုပါခုမနက်ခင်းစီစဉ်တွေတာဝန်ယူပါမယ်ရှင်။မင်္ဂလာမနက်ခင်းပါခင်ဗျာ။ဒီကနေ့မနက်ဖြန်တဲ့နေ့ကိုကိုစံမိုးဝင်နဲ့ကျွန်တော်ကြော်ကြော်သိမ်းပြောပြမှာပါ။ယူရီကီမှာရှိတဲ့အမေရိကန်တန်ယုံကပြူမင်းဗီဇာထုတ်ပေးတာကိုယာယီဆန်းခင်ကြောင်းတနင်္လာနေ့ကကြေညာပါလေ။ရခိုင်ပြည်နယ်မှာလုပ်တဲ့စစ်ဆေးရေးကြောင့်ဒုက္ခသည်တွေထွက်ပြေးရတဲ့အတွက်မြန်မာစစ်ဖက်ကိုတန်ခတ်ရေးယူဖို့ EU နဲ့အမေရိကန်ကစဉ်းစားနေတယ်လို့ Reuters သတင်းဌာနကရေးပါလေ။ဒင်္ဂလာဒေ့ရှ်ကြီးတဲ့ဝန်ကြီးဒီလာအတွင်မြန်မာနိုင်ငံကိုသွားပြီးဒုက္ခသည်တွေပြန်ပို့ဖို့ကိစ္စဆွေးနွေးမယ်လို့ဒင်္ဂလာဒေ့ရှ်ကလာတဲ့သတင်းတွေမှာဖော်ပြပါရတယ်။ဒီသတင်းတွေပါဝင်တခြားနိုင်ငံတကာထိတန်းသတင်းတွေကိုလည်းသိရပါမယ်ခင်ဗျာ။အခုမနက်ခင်းနားဆင်မယ့်အစီအစဉ်တွေထဲအရင်ဆုံးထိုင်းနိုင်ငံမှာအလုပ်လုပ်နေကြတဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေအတွက်မြေသူမြေဝဖြစ်ကြောင်းသက်သေခံစာအုပ်ထုတ်ပေးတဲ့ဌာနတွေကိုတွားရောက်ကြည့်ရှုခဲ့တဲ့မြန်မာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနညွှန်ချုပ်ဟာထိုင်းတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ကျွန်တော်မြန်မာကိုပို့ပြီးချပါတယ်။ What's your service? ထိုင်း immigration ပါတယ်။ထိုင်း DUI ပါတယ်။ထိုင်းကျမ်းမာရေးဒါကြောင့်မြန်မာတန်ယုံကအလုတ်သမားတန်အရာရှိရဲ့ပြောကြားချက်နဲ့တူနာဆင်နိုင်ပါတယ်မြန်မာဒီမိုကရေစီရေးဆွေးနွေးခန်းမှာတော့မြန်မာရွှေပြောင်းအလုတ်သမားတွေရဲ့ပညာရေးနဲ့ကျန်းမာရေးကိုကူညီစောင့်ရှောက်ပေးနေသူဒေါက်တာဆင်တရာမောင်နဲ့တွေ့ဆုံမေးမြန်းထားတာကိုနားဆင်ရမှာပါဒုတိယပိုင်းအစီအစဉ်မှာမြန်မာပြည်ကပေးစာနဲ့ပြည်တွင်းသတင်းသုံးသပ်ချက်ချင်းပြီးကမ္ဘာတစ်လွှားကထူးခြားစံပြတဲ့သတင်းစုံလင်ကိုလည်းထုတ်လွှင့်ပေးဖို့ရှိပါတယ်အခုရင်ဆုံးတော့တနင်္လာနေ့မနေ့ဖက်ထိတ်တန့်ရောက်နေတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုကျော်ကျော်သိန်းနဲ့ဦးစံမိုးဝေတို့ကကြေညာပါမယ်ရှင်တူရကီနိုင်ငံကနေတင်တဲ့ရွှေ့ပြောင်းနေထိုင်ခြင်းမဟုတ်တဲ့ပြူဝင်မဲ့ဗီဇာလျှောက်လာတွေအားလုံးကိုယာယီရထားလိုက်တယ်လို့အန်ကာရာမှာရှိတဲ့အမေရိကန်တန်ယုံကပြောပါတယ်။မကြာသေးခင်ကဖြစ်တဲ့တွေကြောင့်အမေရိကန်တန်အဖွဲ့ရဲ့နေရာတွေနဲ့လူပိုးကိုယ်ရဲ့လုံခြုံရေးပေါ်တူရကီအစိုးရရဲ့အခိုင်အမာရှိမှုကိုအမေရိကန်အစိုးရအနေနဲ့ပြန်ပြီးဆန်းစစ်သုံးသပ်နေရတယ်လို့တနင်္လာနေ့တန်ယုံထုတ်ပြန်ချက်တစ်ခုမှာဖော်ပြထားပါတယ်။ဘာကြောင့်အဲ့ဒီလိုပြန်ပြီးဆန်းစစ်နေရလဲဆိုတာကိုရောဘယ်လောက်ကြာကြာဆိုင်းငံ့ထားမလဲဆိုတာကိုရောထုတ်ပြန်ချက်မှာရှင်းလင်းဖော်ပြမထားပါဘူး။ဆန်းစစ်သုံးသပ်တာကိုဆက်လုပ်နေချိန်တွင်တန်ယုံနဲ့ကောင်စုံဝင်ယုံတွေကိုလာတဲ့ဧည့်သည်အရေးအတွက်ကိုရှော့ချရေးအတွက်ရွှေ့ပြောင်းနေထိုင်ခြင်းမဟုတ်တဲ့ဗီဇာထုတ်ပေးတဲ့လုပ်ငန်းကိုတူရကီနိုင်ငံကအမေရိကန်တန်တမာရေးနေရာဌာနတွေအားလုံးမှချက်ချင်းဆိုင်းငံ့ထားလိုက်ပြီလို့တန်ယုံထုတ်ပြန်ချက်မှာပြောထားပါတယ်။ဒါ၏ပိုင်းတွင်မှာပဲအမေရိကန်မှာဗီဇာထုတ်ပေးတာကိုဆိုင်းငံ့လိုက်ပြီဆိုပြီးအမေရိကန်တန်ယုံရဲ့ထုတ်ပြန်ချက်မှာပါတဲ့စာသားတွေအကြောင်းပြချက်တွေတိုင်းရေးသားထားတဲ့ထုတ်ပြန်ချက်တစ်ခုနဲ့တူရကီဘက်ကလည်းလက်တုံပြန်လိုက်ပါတယ်။မြောက်ကိုရီးယားအစိုးရပေါ်အမေရိကန်သမ္မတဒေါ်နယ်ထရပ်နဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေတို့ကဖိအားပေးမှုတွေဆက်လက်ပြုလုပ်နေကြချိန်မှာသူ့နိုင်ငံရဲ့နျူကလ িয়ার အစီအစဉ်ဟာကျူးကျော်ရန်စမှုတွေကိုခုခံကာဝယ်နိုင်ရေးအတွက်အဖို့တန်တဲ့ဓာတ်တလဲဖြစ်ပါတယ်လို့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်ကပြတ်သားစွာပြောဆိုလိုက်ပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ကနိုင်ငံရဲ့ဩဇာကတိမှကြီးမားတဲ့အလုတ္တမပါတီဘိုးကော်မတီကိုစနေနေ့ကပြောဆိုရမှာနျူကလ িয়ার လက်နက်တွေဟာနိုင်ငံရဲ့အချုပ်အခြာအာဏာတည်တံ့စေဖို့နဲ့သူ့ရဲ့အဆိုအရအမေရိကန်နယ်ချဲ့တွေရဲ့ကာလရှည်ကြာနျူကလ িয়ার ချင်းချောက်နေမှုတွေကိုဟန်တားဖို့ရမှာအားကောင်းတဲ့အဟန်တားဖြစ်တယ်လို့ပြောဆိုတဲ့အကြောင်းနိုင်ငံပိုင်မီဒီယာမှာဖော်ပြထားပါတယ်။ဒါပေမဲ့မြောက်ကိုရီးယားနိုင်ငံအနေနဲ့အမေရိကန်ပြည်ထောင်စုဂျပန်တောင်ကိုရီးယားနိုင်ငံအပါအဝင်တခြားနိုင်ငံတွေနဲ့ရင်ဆိုင်ဖို့ကြိုးပမ်းနေတဲ့သူ့ရဲ့နျူကလ িয়ার လက်နက်တည်ဆောက်ရေးကိစ္စတွေကြောင့်နိုင်ငံတကာရဲ့အခြေအနေတွေရှုပ်ထွေးမှုတွေဖြစ်စေတဲ့အကြောင်းမြောက်ကိုရီးယားခေါင်းဆောင်ကင်ကအတိအမှတ်ပြုပြောဆိုလိုက်ပါတယ်။သူ့နိုင်ငံရဲ့နျူကလ িয়ার ပို့ကုန်ဒီခါမှာခင်ဗျာသူ့နိုင်ငံရဲ့နိုင်ငံခြားပို့ကုန်ဝင်ငွေထိခိုက်အောင်ကုလသမဂ္ဂကအရေးယူပိတ်ဆို့မှုတွေပြုလုပ်နေချိန်မှာမြောက်ကိုရီးယားနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးမှုရှိစေရေးအတွက်ဆက်လက်ကြိုးပမ်းလှုပ်ဆောင်သွားမှာဖြစ်တဲ့အကြောင်းကင်ကပြောပါတယ်။အခြေအနေတွေတင်းမာခက်ထန်နေချိန်မှာမြောက်ကိုရီးယားနိုင်ငံအနေနဲ့တုံ့လုပ်ဖို့ရရင်ဆိုင်နေရပေမဲ့စီးပွားရေးကတော့တိုးတက်မှုရှိနေတယ်လို့ကင်ကပြောကြားလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရပ်နဲ့သူနဲ့ပါတီတခုလည်းဖြစ်တဲ့တန်စီဒီနယ်ထက်လွတ်တော်မှဘော့ဘ်ကော်ဂါတို့အကြားအပြန်အလှန်ဝေဖန်ပုတ်ခတ်တဲ့စကားတွေထွတ်ထားမှရေးခဲ့ကြပါတယ်။မစ္စတာကော်ဂါယူကော့ပွဲပြောင်းဝင်တာကိုထောက်ခံဖို့သူကတောင်းပန်ခဲ့ပေမဲ့ငြင်းခဲ့တာကြောင့်မစ္စတာကော်ဂါယူကော့ပွဲမဝင်ပဲထွက်လိုက်တာလို့သမ္မတထရပ်ကရေးပါတယ်။သူဟာစိုးရွားတဲ့အီရန်သဘောတူညီချက်တွေအဓိကတာဝန်ရှိသူဖြစ်တယ်လို့လည်းသမ္မတကရှိပါတယ်။ဒါကြောင့်ကော့ကာဟာမကောင်းမြင်အတန်တန်ဖြစ်နေပြီးတော့မိမိတို့ရဲ့လုပ်ငန်းကြီးတွေကိုဟန်တားနှောက်ယှက်မဲ့သူဖြစ်မယ်ဆိုတာအပြည့်အဝခံမှန်းထားတယ်။ယူကော့ပဲဝင်ဖို့တတ်သိရှိသူမဟုတ်ဘူးလို့လည်းသမ္မတကရှိပါတယ်။မစ္စတာကော့ကာကလည်းသမ္မတအင်ပြူရောဟာနေဘက်လူကြီးဌာနဖြစ်လာနေတာရှက်ဖွယ်ပဲလို့မိနစ်ပိုင်းအတွင်းမှာပဲ Twitter မှာပြန်ရေးပါတယ်။
Dimana tawon cara dia alamu engkau, tiga relu leci barai. Telur dua negara sesuai kompi ogta Bob Kokaha. Tetapi saya cakap ni, tamara juga Mr. Trump gu, ati encah tawkan gitu dua. Tapi me Mr. Trump tamara pih dua bi grega, tu ye Republican Party dewan lodo magu, tamara Trump ga pupu bi tone wiban lani gerawa. Spainnya, Catalonia data kan piduriha Spainnya ni kuat bude. Data suya ye saji kagut ni ne. Barcelona ma tenang ni nega sanap jata kejabade. Di bawah season duri ga lulu kodin jo pawai sanap jaga jare lu piobi me. Ye ta bawah lo sanap jawai ma pawai tu uye tonding kuasi jare lu suware. Sanap jawai ma pawai tu uga turun ni ne pama ma piobi ni ni a jaga bilu piete tering thana EFP hu piobare. Catalonia pine piduri ha lulu ye pibo tu pikele tering ba tuin tekene me pi sumpia kejabare. Soya ga tiye wu ma hubulu tamatare adi me sanap piobi ma. Kose yagai nunga Spengani kwetrapu mepi kejaware, tapi me mepi du yitwe ha, me sana pibengwen shidu yitwe ye tewe maka yoja nibare. Sana dabora kao yure sitani ya Catalonia dita kan miyazu ha lula ye chinya vute Spengan atwema sele piro, shini zijenduri yitwe ka miyabjani jang piata nibare kmiya. ยูเอเบอร์วิกาตายามันได้ฟังมาบาดาสิเซนิโกมันได้ชาวนาอีกานิคุณนายที่ไลโดมิดาตงสันเนกิโลฮักส์โคตงเนงาไลโดมิดาลีเซกิโลฮักส์คนลีตงตงยาไลโดมิดาลีเซเชกิโลฮักส์ชาวเตชงานเนดูดิอาไนวามาไลลามิดาเตียกูเซกิโลฮักส์จิงาคงอารุกานิชงเนปีนิบาเรชิน ยูเอกันเองตอนนี้เราไม่ได้ไปเรียนรู้แต่ยังสั่งเลือกทุเรียนไปเลยรู้เห็นว่ามุสลิมอาจจะยังไงเงี้ยเนี่ยการอุทธรณ์ยี่ตัวอย่างลูกเขยเสียชีวิตคู่เจ้าเนื่องมาสิเป็นกองทัพเรือบ่อดีเจ้าอุดีเจ้าทาร์เรตังค์ยี่จูมูเรชามาปูอุรบัตมะกับยี่จูเน่เมริกันปีรองสุรุกับเซนซานีเรจ้าที่สุนีมูเรเน่นิสัตเต้ตาวงชูรุกับเปียวเรลูไปเดือดเรียนพบมาจีทาร์เรที่เจ้าเด็กกูต้องเปลี่ยนลูกสาวยี่สุนีนิจาราอยู่เรามาที่ดันสิบูจูเด็กกูอ
타원 시두 대사진 전에 뒤송 세트 미면다간이 디타야래 정 라이더들이가 뽑혀와래. 아구 젠디로 바송표 제마 차라라면 시디베 아메리칸의 EU가 디게사고 롤로제마 사인타부 송표 나이지 시래루래 드린신미두가 뵈와래. 아잔패 진리로 피니래 예카진네고 아구니위 또베부 순위다리래 시래루 수바래. EU 내년자의 운이 강시마 오토바라 16년이 자인 냐마 예수니부 시비메 단카 예유무트쿠쿠네 빠뜨루 에리로 냠냠 롤라메루로 묘래마타바우 냐마 세바고 나우닷 비야베루래드웨 야칸비네 아챗데고 아시웨 시신데마 테드윈예 데이맷 나이간가 롯송게레루 데이맷 포묘두드무사야 부봉송예윈지 울로토니에스가 라이더 드린타나고 뵤바리 담로가웨 우시조 부조무지 메옹라인네 타차 부조 오토메냐아빈 ရိုးရညာကြေးရွာတွေကိုမီးရှို့ခဲ့တယ်လို့ဆွဆွဲခံထားရတဲ့ရခိုင်ပြည်သူ့စစ်အဖွဲ့ခေါင်းဆောင်တွေကပါတန်ခတ်အရေးယူဖို့စဉ်းစားနေတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်အစိုးရအဖွဲ့မှမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆွေးနွေးမှုတွေနဲ့နှီးစပ်တဲ့ဝါရှင်တန်အခြေစိုက်အမေရိကန်တာဝန်ရှိသူတဦးကပြောတာကိုလည်းရိုက်တာသတင်းမှာဖော်ပြထားပါတယ်။တန်ခတ်အရေးယူမှုတွေချမှတ်ဖို့ဆုံးဖြတ
တခြားအရေးယူမှုတွေကိုအမေရိကန်ကလှုပ်ဆောင်နိုင်မှာဖြစ်ပါတယ်။ Myanmar နိုင်ငံကနေ Bangladesh နိုင်ငံဘက်ကိုထွက်ပြေးသွားတဲ့ Rohingya တွေကိုပြန်လည်လက်ခံရေးကိစ္စဆွေးနွေးဖို့အတွက် Bangladesh ပြည်ထောင်စုဝန်ကြီး Azaduzzaman Khan ဟာ ဒီလအတွင်းမြန်မာနိုင်ငံကိုသွားရောက်မယ်လို့ Bangladesh ကလာတဲ့သတင်းတွေမှာဖော်ပြထားပါတယ်။ ပြည်ထောင်စုဝန်ကြီးဦးကျော်တင့်ဆွေဦးဆောင်တဲ့ကုစရေအဖွဲ့ရဲ့အောက်တိုဘာလ10ရက်နေ့ကနေ 3ရက်နေ့အထိ ခီးစဉ်တွင် Bangladesh ပြည်ထောင်စုဝန်ကြီးမြန်မာနိုင်ငံကိုလာဖို့မြန်မာပြည်ထောင်စုဝန်ကြီးကဖိတ်ကြားခဲ့တဲ့ပြီးတဲ့နောက် Bangladesh ပြည်ထောင်စုဝန်ကြီးလာမယ်ဆိုတဲ့သတင်းထွက်ပေါ်လာတာဖြစ်ပါတယ်။ရိုဟင်ဂျာတွေအားလုံးမြန်မာနိုင်ငံဘက်ကိုအောင်မြင်ပြန်ပို့ခြင်းတယ်လို့ဝန်ကြီးခန်းကပြောပါတယ်။ဒုက္ခတွေကိုအမြန်ပြန်ပို့နိုင်ရေးကိစ္စဟာသူခီးစဉ်တွင်အဓိကဆွေးနွေးမယ့်အကြောင်းအရာဖြစ်တယ်လို့လည်းဆိုပါတယ်။ရိုဟင်ဂျာဒုက္ခတွေရဲ့ကိုယ်ရေးအချက်လက်တွေကောက်ယူဖို့စခန်းတွေကို Bangladesh ဆိုရကနေဖွင့်ထားပြီးဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးကပြောပါတယ်။ဒီတော့တွင်မှာပဲ Bangladesh မှာရောက်ရှိနေတဲ့ထောင်ပေါင်းများစွာသောရိုဟင်ဂျာဒုက္ခသည်တွေကြားထဲမှာအာဟာရမပြည့်ဝတဲ့အခြေအနေကြေကြေပြန့်ပြန့်ဖြစ်နေတယ်လို့အကူအညီပေးအဖွဲ့တွေက
တနင်္ဂနွေနေ့မှာပြောပါတယ်ရွေးညာဒုက္ခတဲ့90ရာခိုင်နှုန်းနှီးပါးကတနေ့ကိုထမင်းတနပ်ပဲစားနေရတယ်လို့ပြောတဲ့အကြောင်းကုလသမဂ္ဂကလီးမြရန်ပုံငွေအဖွဲ့ အခုနောက်ဆုံးဖြစ်ရတဲ့ခုမှဆိုရင်အသက်20ရွယ်ဘင်္ဂလားဒေ့ရှ်နိုင်ငံသားရှူဝိုက်ဖိုစင်ကအသက်17ရွယ်ရိုဟင်ဂျာလူသမီးရာဖီဇာနဲ့အာရဗိုင်းဒီမတိအောင်လွန်ခဲ့တဲ့တလကလက်ထပ်ထားခဲ့တယ်လို့ဂျူဝဲဂျန်စာတီစင်ဂဲမျိုးရက်တက်ဖွဲ့ကပြောပါတယ်။ရာဖီဇာနဲ့သူရဲ့မိဘတွေဟာစင်ဂဲမျိုးကမွတ်စလင်ဘာသာရေးဆရာတူအိမ်မှာခိုးလုံနေကြတာပါ။သူတို့လက်ထပ်ထားတာကိုရဲကတီးသွ
ပြန်တွေ့ပြီးလက်ထပ်လိုက်ကြတယ်လို့ဒါကထရီဘျူးသတင်းဌာနကကြေပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံသားဖြစ်ဖို့အတွက်ဒုက္ခသည်တွေကနိုင်ငံသားတွေကိုလက်ထပ်ယူမှာကိုအစိုးရကစိုးရိမ်လာကြောင်း2016ခုနှစ်မှာဥပဒေထုတ်ပြီးပြည်ပင်တားမြစ်ထားတာပါ။ဒါပေမဲ့လည်းဂျူဝဲရဲ့မိသားစုကတော့သူတို့တားလို့တာကိုလက်ခံပြီးဒါဟာချစ်ချင်းမေတ္တာတသက်တည်းပြီးနိုင်ငံသားဖြစ်ဖို့ဆိုတာနဲ့မဆိုင
ဒီနေ့ကျွန်တော်တို့ကလက်ထပ်လိုက်တာပဲလို့ဂျူဝဲရဲ့ဖခင်ဘာဘူးဟူစိန်ကအေအက်ဖီတင်ထဏာကိုပြောပါတယ်။ American Kayura Mexico Pinaguigo Uti Video Wenyao Lare Nedo Miyare Hurricane Muneha Ayo Twaga Abu Wai Mune Pinet Deneguri Nima Nengaye Tomain Ditago Yusha Tekalia Shibare Muneha Senene Kone Mango Wenyao Laje Matanayu Shisa Chong Main No Lone Teka Kebare Tabime Kone Mango Wenyao De Chima Apio Twa Video Tekamu Noha Tanayu Tonsa Lime No Long Tibe Yoja Tore Lusubare Dimoneha Tenina Nitomo Ingani Lama Aburan Monet Singani Pipi Twali Melu Miole Yavare Monet Tekamuja American Taumen Ditama Yiji Yisham Muri Yasida Pieta Muri Shigabi Mel Lungere Dreamba Dream Pinetro Miamma Pine Caribbean Ditama Pipwakere Hurricane Monet Harvey Ama Maria Sara Rilau Masuya Wulu Subare Tabime Nate Monetia America Tai Levema Te Sundu Nasan Neote Mene Shigabi Pipare Kmya Direct from Washington, the voice of America, VOA. Out of Alaco, yet the Nilanim Nepet, Taitan Yaman and Nagar Catherine, we go to Jordan, Usamo, we wrote Jinya Pigarava, VOA Tanan season, we go view internet, Samyan Apchet, Pamis.voanews.com, radio season, Tolan Janet, Vinny Payu Nasin, Nimarishin, a good yen zone or Tainang and my young lady, Nama Ship, young Lotamari, Bagu. ပြောပြပါမယ်။ထိုင်းနိုင်ငံမှာတရားမဝင်အလုပ်လုပ်နေကြသူတွေအတွက်မြန်မာအစိုးရကမြေသူမြေဝါဖြစ်ကြောင်းထောက်ထားစာအုပ် CI ထုတ်ပေးနေတဲ့စင်တာတွေကိုမြန်မာအလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနအလုပ်သမားညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုချုပ်ဦးဝင်းရှိန်တွားရောက်ကြည့်ရှုခဲ့ပါတယ်။ CI စာအုပ်လုတ်တဲ့နေရာတွေမှာပွဲစားတွေကဝန်ဆောင်ကအဖြစ်အခကျင်းဝေးအစမတန
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ဒီဆွေးနွေးမှုတွေမှာတော့ထိုင်းနိုင်ငံမြန်မာနှစ်နိုင်ငံလုံးကအားနည်းချက်တွေရှိတဲ့အကြောင်းဆွေးနွေးဖြစ်ခဲ့တယ်ဆိုပြီးဘန်ကောက်မြန်မာတန်ရုံးကအလို့သမားတန်ရာရှိဦးမောင်ခိုင်ကဆိုပါတယ်ဟုတ်တယ်လို့ကောင်းဝင်ကြီးဌာနရှင်ရောက်ပါနေမှာကျွန်တော်တွေ့ကြပါတယ်ထိုင်းစီမှာကျွန်တော်ရဲ့ဘုံဘီကိုရှိမှာနော်ကျွန်တော်ကြီးတဲ့ပြောပါတယ်ဒါတော့ကျွန်တော်မြန်မာရဲ့မြန်မာအုပ်ပုံ
ကျွန်တော်တို့ကဘာလို့ကျွန်တော်တို့ပေါ်တော့ပြန်ဆိုင်ပေါ်တော့လည်းပြန်ဘာလို့ပေါ်တော့လည်းပြန်ချင်းကလုံးကနှစ်ဖက်သုံးပါအဲ့ဒါကြီးအလားတူဆိုရှိတာကြီးဒါပေမဲ့အဲ့ဒီအနေနဲ့အားလုံးဒီဆိုင်ရခြင်း
ပိုင်းကိုလာရောက်တဲ့ခီးစဉ်အတွင်းညွှန်ကြားရေးမှုချုပ်ဦးဝင်းရှင်ဟာအလုသမားရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကိုလည်းတွဲဆောင်ခဲ့ပြီးအခြေအနေတွေကိုမေးမြန်းခဲ့ပြီးတဲ့နောက်ဘန်ကောက်မဟာချိုင်ချင်းမိုင်ဆုံခလာရနောက်ဝဲဆောက်စားတဲ့နေရာပေါင်းစုံကိုတွားရောက်ကြည့်ရှုစစ်ဆေးခဲ့ပါတယ်။စီအန်စခန်းဖွင့်ထားတဲ့နေရာကိုကူရှိပြီးတခြားနေရာတွေမှာတော့ငွေကြေးအဆမတန်ကောက်ယူတာ
ဒီနေ့ကျွန်တော်တို့ရဲ့အချိန်မှာပဲထိုင်းနိုင်ငံဘက်ကလည်းမဟာဆိုင်ဒေတာကစီရင်စခန်းတွေကိုနေ့စဉ်လိုလိုဝင်ရောက်စစ်ဆေးမှုတွေလုပ်ခဲ့ပြီးထိုင်းနဲ့မြန်မာပွဲစားတွေကိုဖမ်းဆီးနေတာတွေလည်းရှိနေတာပါ။နိုင်ငံအစိုးရကတတ်မှတ်ထားတဲ့ဇင်းတို့အရအလို့သမားတွေပေးရတဲ့နှုန်းကြားကစုစုပေါင်းဘဝင်2000ကျော်သားကြက်ခံရမှာဖြစ်ပေမဲ့အခုဆိုရင်ဘဝင် 9000ကိုအဆမတန်ငွေကြေးတောင်းခံနေရတဲ့ပတ်သက်လို့စုံစမ်းအရေးယူတာတွေကိုလုပ်ဖို့အတွက်ပြောဆိုထားပါတယ်။ CN စခန်းတွင်းကိုထိုင်းစစ်တပ်အပါအဝင်အဖွဲ့ဆောင်ကလာရောက်စစ်ဆေးနေတာနဲ့ပတ်သက်လို့တချို့လူသမားတွေကတော့အမှန်တိုင်းဈေးနှုန်းအများကြီးပေးရတယ်ကြောင့်ပြောပြကြသလိုတချို့ကတော့ရဲရနာပိုင်းတွေကိုကြောက်ရွံ့ပြီးမပြောရကြပဲစိုးရိမ်နေကြတယ်လို့လည်းလူသမားတချို့ကတော့ဆိုပါတယ်။မဲဆောင်မြို့ဘက်မှာတော့ CN ထုတ်ပေးတဲ့ယုံနီးမှာကုမ္ပဏီတစ်ခုကလာရောက်ဖွင့်လာပြီးဝန်ဆောင်ပေးကအဖြစ် ဘဝင်300ကောက်ခံနေတာတွေတော့ရှိပြီးမဟာဆိုင်ဒေသလောက်ထိတော့ကောက်ခံတာမျိုးတွေမရှိပေမဲ့ဝင်ငွေနဲ့တဲ့မဲဆောက်လို့နေရာမျိုးမှာလည်းဒီလိုဝင်ဆောင်ကတောင်းတာတွေဟာမဖြစ်သင့်ဘူးလို့လည်းအလို့သမားရေးဆောင်ရွက်နေသူတွေကပြောဆိုကြပါတယ်ရှင်။မအေးအေးမှာစုံစမ်းတင်ပြခဲ့တာပါရှင်။အခုမြန်မာဒီမိုကရေစီရေးရာဆွေးနွေးခန်းကိုနားဆင်ရပါမယ်။ ထိုင်းနိုင်ငံမှာအစိုးရကစစ်ချက်ထားတဲ့လူဝင်မှုဆိုင်ရာဥပဒေတွေကြောင့်ထိုင်းနိုင်ငံမဲဆောက်မြို့ကမဲတော်ဆေးကမှာထိုင်းနိုင်ငံရောက်မြန်မာရွှေ့ပြောင်းလူသမားတွေအပြင်မြန်မာနိုင်ငံကပါလာရောက်ဆေးကုသကြသူတွေအတွက်အခက်အခဲရှိတယ်လို့မဲတော်ဆေးကန်းကိုတည်ထောင်သူဒေါက်တာစင်တီယာမောင်ကပြောပါတယ်။ဒေါက်တာစင်တီယာမောင်ဟာထိုင်းမြန်မာနယ်စပ်မှာနှစ်ပေါင်း30နီးပါးဒုက္ခသည်တွေနဲ့ရွှေ့ပြောင
Sia, Dr. Cynthia Monet, Piso, Mimian Tarago, Nasin, I'm Avisha. ဒီကျန်တာပေါ့နော်အခုလဲဆောက်ကြရအောင်ပါဒီမှာအစ်ကျန်တာပေါ့နော်အခုလဲဆောက်ကြရအောင်ပါဒီမှာဒီနေရိုစီကန်လေးအဖြစ်ဖွင့်ထားတာတွေ့ပါတယ်နော်ဒီစီကန်လေးဖွင့်တာနှစ်ပတ်သက်ပြီးတော့စမိုင်းနည်းနည်းလေးပြပြပေးပါဒီလွန်ခဲ့တဲ့ဆယ်နှစ်လောက်အစားပြီးတော့ကျမတို့ကဒီမက်တော်စီကန်ကိုဒီနေရာအသစ်ကိုရွှေ့ဖို့အတွက်စပြီးတော့ပြင်ဆင်နေပေါ့နော်အဲကြောင့်လဲဆိုတော့ဒီနေစားဒေတာအခြေအ
ဒီကျမ်းမာရေးဝင်လိုက်ထွက်လိုက်ရွှေ့ပြောင်းတဲ့လူတွေကလည်းဆက်ရှိနေတယ်လည်းတွေ့ရတယ်နောက်တော့ဒီမှာလည်းဟိုအထူးစီးပွားရေးစုံတွေဖြစ်လာမယ်ဆိုရင်လူဦးရေပုံများလာမယ်သို့တော်လည်းဒီညစာရှိတဲ့လူဦးရေ၈၀၈၅ရာခိုင်နှုန်းလောက်ဟာရှားရင်းနေထိုင်တာဖြစ်ပြီးတော့ရွှေ့ပြောင်းလူတို့တွေဖြစ်တဲ့မိသားစုဝင်တွေဖြစ်တဲ့အခါကျတော့တို့ရဲ့ဒီကျမ်းမာရေးဝန်ဆောင်မှုတွေလိုအပ်မှုတ
ဒီနေ့ကျမရေးဖွဲ့ရောကကြတော့ဒီနေရာမှာဆက်လက်ပြီးတော့ကျမတို့ဝန်ဆောင်မှုတွေဆက်လက်ပြီးတော့ဆောင်ရွက်ဖို့ရဲနောက်တော့ဒီနှစ်နိုင်ငံမှာရှိတဲ့ကျမရေးစနစ်နှစ်ခုကြာမှာလက်လမ်းမမိသေးတဲ့လူထုတွေအတွက်ပေါ့နော်ဒါဆက်လက်ပြီးတော့ကျမရေးပညာရေးပေါ့အကာအကွယ်ပေးရေးကိစ္စတွေအားလုံးဆက်လက်ဆောင်ရွက်နိုင်ဖို့ကအရေးကြီးတဲ့ဆိုရဲပုံမှာကျမတို့ဒီမက်တော်စီကအတွေ့အကြုံဒီမှာ
Ajan awak apa no? Dia, sekarang lu temari ini, super aku. Paman yang kita bawa sama itu sekarang itu lala aku ni so. Di aceh ni ni apa no? Di luna aceh ni ni sama itu, nai bawa la. Sama itu luna boh cium biji la, no ngaji ya kan, no lawa lo. Umi ma pilihan ni biro di bawa sila aku dek luna sih dek. Tu tu pihon aduan luna ni ma boh. Pihon pihon bal luna ma caro. Sama itu di ni sama sih dek ini pihon ni mana. โอ้วันสามหูลงงานนี่ตู้เย่เจียวอะไรที่ชาวทาราดีเลยชีเดียขาจารอตามันโยกาดีดีกูตานายมันรู้รู้ยี่บ่เชนิพเชลารู้เชนอ่ะไทม์เบลโอ้ยยังกูลาดอะไรชีเดียสรอที่ลุนาเว็บยังเนสเนดีจะมารู้ที่ชาวเนี่ยจารอที่เป็นมาที่ลุนางาเซียกันหนุ่มจะมารู้ลุนางาเซียหนุ่มอ่ะที่กีดเวเนียลาดับชีเดียสรอเอริมารอที่ตาพาราซาบอเนาะที่ชูนัดดัชยโยกาลุที่
ပုံမှန်သွေးသွင်းနေရတဲ့လူနာတွေရှိတယ်နောက်တော့တချို့လဲဟိုအယူကျိုးတာတို့ပါလို့ပေါ့နော်နာတာရှိဖြစ်လာတဲ့လူနာတွေဆိုရင်ဒီကိုလာကြတာရှိတယ်ဆိုတော့ကျွန်တော်တို့ဈေးကမ်းရဲ့အခြေအနေကတော့လက်ရှိကကျွန်တော်တို့ခရင်တရား၄၀ရှိတယ်တနေ့ဦးတော့လူနာရေအတွက်ကနှစ်ရာနေ၃ရာပတ်ဝန်းကျင်တော့မှာလူနာအဝင်ဖက်ရှိတယ်ပေါ့နော်ပြင်ပလူနာအဝင်ဖက်ရှိတယ်ဆိုတော့ခက်ခဲတွေကတော့ကျွန်တော်တို
ဟုတ်တော့လေလုပ်ငန်းစဉ်တဲ့ပတ်မှုမှာတော့နေရာအစ်စ်မှာတော့နည်းနည်းပို့ပြီးတော့ခက်ခဲရှိကြတော့သွားရေးလာရေးတွေပေါ့နော်အရင်နေရာလိုမျိုးဟိုသွားရေးလာရေးဟာတက်ပြီးတော့မြေကူချောင်းမွေးတာမဟုတ်တဲ့ကျွန်တော်လုပ်နာတွေအတွက်တော့အထူးသဖြင့်တော့ညရင်ညတာဆိုရင်တော့ပို့ပြီးတော့ခက်ခဲရှိတယ်ပေါ့နော်။နောက်ဆက်မလေးတော့အခုကစေကန်းတစ်ခုရယ်မဟုတ်ဘူးခင်ဗျာ။ဟိုကဒီခလေးတွေကျမ်းမာရင်းန
ဒီမှာဆာပြီးတော့ဒီတာဖလူနာတွေဆာပြီးတော့လက်ခံတယ်ပေါ့เนาะအဲ့ဒီမှာကျမတို့တာဖလူနာလက်ခံရင်ねကျမတို့ကြည့်တဲ့အခါကျတော့ကလေးတွေကဟိုဆေးရုံကြီးမှာမွေးရမဟုတ်ဘူးပေါ့เนาะအစိုးရဆေးရုံတွေမှာမွေးရမဟုတ်တာတော့မိဘတွေကတရားဝင်နေထိုင်တာမဟုတ်တော့သူတို့ကမွေးစင်းနေမရကြဘူးအဲ့ဒီခါကျတော့တော့မိဘတွေကလည်းရွှေ့ပြောင်းနေတဲ့အခါကျတော့ထိုင်းရဲ့ပညာရေးစနစ်ထဲမှာသွားပြီးတော့ ဟိုကျောင်းတက်ဖို့အခက်အခဲရှိကြတဲ့အခါကျတော့ဒီမြန်မာရွှေ့ပြောင်းကျောင်းဆိုပြီးတော့စပြီးတော့ဒီအမြဲစမ်းမှရှိတဲ့ဒီစိတ်ဝင်စားတဲ့လူတွေကျောင်းဆရာတွေစုစည်းပြီးတော့စပြီးတော့ဒီရွှေ့ပြောင်းပညာရေးဆိုတာစပေါ်လာတယ်ပေါ့နော်ကျွန်တော်တို့ဒီမက်တော်စီကန်အနေနဲ့လည်းဒီရပ်ွက်ပေါ့နော်ဒါကျွန်တော်တို့နေထိုင်တဲ့ရပ်ွက်ထဲမှာကလေးတွေအတွက်ကျောင်းလေးတစ်ကျောင်းပေါ့နော်ကျောင်းစောက်ခွ
ဒီကျမ်းမာရေးအတွက်ကလည်းဟိုငါးဆယ်ရာရင်ဟိုနေမှာပြေးရအောင်နော်။ဒါအခုရွှေပြောင်းလုပ်ကမာရဲ့ကလေးတွေလည်းစတင်ရတယ်။ဆိုတော့ဆမ်မယုတ်ပေါ့နော်။ဒီကျောင်းရဲ့ဟိုငွေကြေးတကူအထောက်ပံ့နေရောအခြေအနေဘယ်လိုရှိပါလဲဆိုတော့သိရတာနိုင်ငံတကာအဖွဲ့အစည်းတွေကသိပြီးတော့မလာကြတော့ဘူး။မထောက်ပံ့ကြတော့ဘူးသိပါတယ်။ဒီတက္ကီနှစ်ထောင်ဆယ်နှစ်ဆက်သုံးလောက်ကစပြီးတော့တချို့တော့ဟိုနိ
ဒီတော့ခတဲ့စခန်းလေးမှာရောဒီနေစားတွေမှာရောရှင်းနေသွားတဲ့အပေါ်မှာတော့တချို့ចောင်းတွေလည်းဆက်ပြီးတော့မလဲပတ်နိုင်တာရှိတဲ့အခါကျတော့တခြားအနီးဆုံးចောင်းတွေကိုပြန်ပြီးတော့လွှဲပြောင်းပေးတာတွေဆောင်ရွက်ရတာရှိတယ်။နောက်တော့တချို့လည်းဟိုចောင်းဆရာတွေအတွက်ကလည်းထောက်ပံ့မှုတွေလုံလောက်မရှိတဲ့အခါကျတော့ចောင်းဆရာတွေအပြောင်းအလဲတွေလည်းများလာတယ်ပေါ့နော်။ခလီတွေဘက်ကကြည့်မယ်ဆိုလဲတချို့ចောင်းတွေရ
ဟိုငငယ်ရွယ်တက်နိုင်လို့နည်းနည်းကြီးလိုက်ရင်ဆမ်မတက်နိုင်တာလည်းရှိတယ်သူသိသိတော့မဲ့စားလို့မျိုးနေရာမှာကြတော့လည်းမိဘတွေကိုယ်တိုင်ကလည်းတူတဲ့နဲ့လောက်ကင်စားသောက်လို့အဆင်မပြေတဲ့အခါကြတော့ဟိုကလေးနည်းနည်းကြီးလိုက်ရင်ကြောက်ထွက်ပြီးတော့လှုပ်လှုပ်တာလည်းရှိတဲ့အခါကြတော့ဒီရံပုံငွေခက်ခဲလေးရှိလာလေပေါ့နော် ဒီကလေးတွေအတွက်ပညာရေးရလဲပို့ပြီးတော့ဆိုရင်ဆရာရှိတယ်ပေါ့နော်နောက်ကျမတို့ကျမရေးပိုင်းမှာလည်းရံပုံငွေခက်ခဲရှိလာရင်တချို့တော့ဒီကုသမှုမျိုးတွေကိုကျမတို့ကဆက်လက်ပြီးတော့ဟိုကုသနိုင်တာတို့မဆွဲပြောင်းနိုင်တာတို့ရှိမယ်တချို့အတန်တက်တွေရှိလာမယ်ဆိုတော့အခါကျတော့ကျမတို့လည်းအဲ့ဒါကိုတစ်ချက်ချင်းကြီးကြည့်ပြီးတော့ဘယ်ယောဂတွေကိုတော့ကျမတို့လွှဲပြောင်းနိုင်တဲ့စီယုံစီကန်းနဲ့ပုံကြစရ
ya မြန်မာ နိုင်ငံမှာ အခု အကြောင်းလဲဖြစ်နေပြီ အဲ့ဒါ အကြောင်းလဲဖြစ်နေတာနဲ့ ညာပါတော့ ဒီက ရှေ့ပြောင်းလို့ဒီမှာနေလဲကြောင်းမယ်ဆိုရင်နေရောရှေ့ကြောင်းမှာမြန်မာနိုင်ငံတည်းကဒီမြောက်ပြည်လို့ပေါ့နော်ဒီစက်တင်နေ့ကကြာရှေ့ကြောင်းမှာလို့ကြားပါတယ်ဆိုတော့ဒါအဲ့ဒီအခြေအနေပေါ့နော်ဒီလိုလှုပ်လို့ရှေ့ကြောင်းမှုနဲ့ပတ်သက်ပြီးတော့ဆံမကြီးတို့ဘယ်လိုအခြေခံနေများရှိပါလဲဟိုရှေ့ကြောင်းမှုဆိုတာနဲ့ဆိုင်ရင်တော့ကျွန်တော်တို့ကရှိထားပြီးသားဒီတိုင်းရင်းသားဒေသတွေမှာလက
ဒီမှာဒီပို့လို့မယ်လူလူကျမ်းမအေးလောက်သားတွေပို့ပြီးတော့အရေးသွေးမြင့်ကျင်လုပ်မယ်ဆိုတော့အခါကျတော့ကျမတို့ဟိုသူတို့ရဲ့လုပ်ငန်းစဉ်တွေအားကောင်းလာမယ်ဆိုရင်ဒီဘက်ကိုလူနာတွေလာပြီးတော့စီကူတာရော့နေသွားမယ်ပေါ့နော်ဆိုတော့အဓိကတော့ကျမတို့เนี่ยဒီမိဖက်ဖွဲ့စည်းတွေအရှိအများစုကတော့ဒီမြန်မာပြည်အရှိပိုင်းဒေသမှာရှိတဲ့ဒီကရင်မော
Polynesian ဆိုတော့အဲ့ဒီလက်လှမ်းမိတဲ့ဒေသမှာရှိတဲ့ဂျမိုင်းရဲ့ဖွဲ့စည်းတွေနဲ့ပူးပေါင်းပြီးတော့ဒီမြန်မာပြည်အရှေ့ပိုင်းဒေသရဲ့ဂျမိုင်းရဲ့စနစ်ပေါ့နော်ကောင်းမွန်လာဖို့အတွက်စူးစမ်းပြီးဆောင်ရွက်တယ်အထူးသဖြင့်တော့မေတော်စည်းကမ်းနေနဲ့တော့ဒါဟိုသင်တန်းပိုင်းဆိုင်ရာတွေနှီးပညာပိုင်းဆိုင်ရာတွေပံ့ပိုးတာဖြစ်တယ်လို့ဒီစုဖွဲ့မှုကနေပြီးတော့လည်းဒါလက်ရှိဒီ27ဒေသတိုင်းဒါဂျမိုင်းရဲ့အဖွဲ့စည်းတွေရဲ့လုပ်ငန်းနဲ့ဒီအစိုးရရဲ့ဂျမိုင်းရဲ့လုပ်ငန်းတွေရဲ့နော်ပူးပေါင်းဆောင်ရွက်လာမှုကိစ္စမျိုးတွေလည်းကျွန်တော်တို့အကျိုးစားဆောင်ရွက်နေပါတယ်။ဒီကအခုလက်ရှိမြန်မာအစိုးရနဲ့လက်ပူးတဲပြီးဆောင်ရွက်နေတဲ့သဘောလားရှင်။တချို့တော့ဒါဒေသအလိုက်ပေါ့နော်။ဒေသအလိုက်မှာသူတို့လုပ်ငန်းစဉ်တွေအထူးသဖြင့်တော့ဒီလိုမျိုးတချို့ဒေသတွေမှာကာကွယ်ဆေးထိုးတဲ့ကိစ္စလေးတွေဒါဖော်ဆောင်မှတွေဟိုမွေးထုတ်တာတွေရှိတယ်။နောက်ကျွန်တော်တို့ဒီအစိုးရနဲ့ NGO တွေကနေပူးပေါင်းပြီးတော့ပြည်တွင်းမှာရှိတဲ့သင်တန်းတွေကိုလည်းကျွန်တော်တို့ဝန်ထမ်းတွေတချို့ပေါ့နော်ကျမတို့ဟိုပို့ဆောင်ပြီးတော့ဟိုစပြီးတော့တူတူတွဲလုပ်တဲ့လုပ်ငန်းတွေရှိပါတယ်သို့တော်လည်းဟိုကျမရေးစနစ်ကြီးတစ်ခုလုံးဆိုင်ရာဖြစ်တဲ့ဒီကျမတို့ကျမရေးလုပ်သားတွေကလည်းဒီကုဒေတာကုရရွာမှာလက်ရှိရှိထားပြီးတဲ့ကျမရေးလုပ်ငန်းတွေကိုတရားဝင်အလုပ်လုပ်နိုင်ဖို့အခြေအနေရှိကိုကျမတို့ဆက်လက်ပြီးတော့ဟိုကြိုးစားပြီးတော့ဆွေးနွေးရမှာတွေလည်းရှိပါသေးတယ်ဒီဥစ္စာထိုင်းနိုင်ငံမျိုးပေါ်မှာလာဖွင့်ထားတာပေါ့နော်ထိုင်းနိုင်ငံထဲမှာဒီမြန်မာနိုင်ငံရှေ့ပြောင်းအလုပ်သမားတွေရဲ့အတွက်ကိုရည်ရွယ်ပြီးတော့နော်ကိုကျင်တော့ကတော့ကြောင်းသားလေးပေါ့နော်ရည်ရွယ်ပြီးဖွင့်ထားစီလာဆိုတော့ဒီထိုင်းစုကနဲ့ပေါ့နော်လောကဆိုင်ရာအဆင်ပြေပါရဲ့လားဒါဘာအချက်ခဲနေများရှိပါလဲဆင်မေဟိုထိုင်းအစိုးရလို့ပြောရင်လည်းကျွန်တော်တို့ကဟိုအစိုးရဌာနတွေအများကြီးရှိတဲ့အခါကျတော့အစိုးရဌာနတစ်ခုနဲ့တစ်ခုနဲ့တော့အမြင်သဘောထားတွေတူကြမှာတူမယ်ပေါ့နော်ပြီးတော့ဒီမြို့နယ်လိုက်ခရိုင်လိုက်နဲ့ဒီဘို့အဆင့်ဆိုပြီးတော့လည်းမြို့မြို့ကွဲပြားခြားနားမှုတော့ရှိမယ်အဘာဖြစ်တော့ဒီစေကန်းစားဖွင့်နေရစားပြီးတော့ဒီကျမတို့ဒီဒေသထဲမှာရှိတဲ့ဂျမိုင်းဝန်ထမ်းတွေနောက်တော့ဒီဆေးရုံတွေနဲ့ကျမတို့ကလက်ပုံတတိစားတွေအတူတူလှုပ်လှုပ်ကြတော့ဂျမိုင်းလောက်သာအချင်းချင်းကြားထဲမှာဒီလူလူဂျမိုင်းဆိုင်ရာလုပ်ငန်းဖြစ်စေလူနာတွဲပြောင်းတဲ့ခေတ်ခြားတွေဖြစ်စေဒါအမြဲဆက်ဆက်မှုတွေကအမြဲရှိထားတယ်ရှိတယ်ဆိုအဲ့ဒီအတွက်တော့ပြဿနာမရှိပါဘူးအဲသို့တော်လည်းဒီနောက်ပိုင်းမှာကျတော့ဒီ NGO တွေကလည်းတဖြည်းဖြည်းနှဲသွားတဲ့အခါကျတော့ဒီကျမတို့နဲ့ဒီထိုင်းအစိုးရဂျမိုင်းလုပ်ငန်းတွေကရခင်ထက်တောင်ပို့ပြီးတော့ပူးပေါင်းဆောင်ရွက်မဲ့ကိစ္စတွေဖြစ်လာတယ်ပေါ့နော်ဘာဖြစ်လဲဆိုတော့တခြားအရင်တော့ NGO တွေရှိတဲ့အချိန်မှာတော့ NGO တွေကလည်းဒီနေဆက်မှာဂျမိုင်းလုပ်ငန်းတွေအများကြီးပံ့ပိုးနေတာရှိတယ်အခုအချိန်မှာအခက်အခဲတွေရှိသူတို့ထိုင်းအစိုးရဘက်မှာလည်းအခက်ခဲပေါ့တော့ပိုရှိလာတယ်လို့ကျမတို့မှလည်းအခက်ခဲရှိလာတဲ့အခါကျတော့အတူတူတွဲလုံးရမယ့်ကိစ္စတွေလည်းပို့တော့ဟိုများလာပါလေအဲသို့တော်လည်းဒီလူမျိုးပူးပေါင်းဆောင်ရွက်မှုကကျတော့ဒီဒေသဆိုင်ရာပေါ့နော်ဒီခရိုင်အတွင်းမှာဒီမြို့နယ်အတွင်းမှာရှိတဲ့ဂျမိုင်းဌာနနဲ့ကျမတို့တိုက်ရိုက်ဆောင်ရွက်တာဖြစ်တယ်ပေါ့နော်သို့တော်လည်းအခုဒီဘဟုအဆင့်မှာကျတော့ဒါသူတို့ပူးပေါင်းဆောင်ရွက်မှုတွေကိုပုံမှန်သူတို့နေဆက်ဒေသရဲ့ဂျမိုင်းရေးပေါ်မှာဒီမဆောင်မျိုးရဲ့ဂျမိုင်းရေးစနစ်တစ်ခုကိုလေးလာတဲ့အခါကျတော့ဒီနေဆက်ဒေတာဂျမိုင်းရေးမှာကျမတို့လူစုအခြေပြုအဖွဲ့အစည်းတွေနဲ့เนาะဒီတိုင်းရင်းသားနေဆက်မှာရှိတဲ့တက်ဒီမြန်မာဘက်မှာရှိတဲ့အစိုးရဖြစ်စီတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ဖြစ်စီဒီလို cross border ပေါ့เนาะဆောင်ရွက်မှုတွေအပူတော့ရှိခဲ့တဲ့တတိယရောက်ဆောင်ရွက်မှာဖြစ်တဲ့အတွက်ကြောင့်တရားတရားအပြန်နှံအာကူမှုတွေပတ်မှုမှုတွေရှိကြတာဒီအစိုးရဘိုင်းအလားဘိုင်းနေနဲ့ဆက်ဆံတဲ့ခါမှာအခက်အခဲမရှိဘူးနော်ဟိုပုပ်ကူပေါ်မှာတော့ဟိုတီးပြီးတော့အပြောင်းလဲရှိမှာပေါ့နော်သို့တော်လည်းရေပူရခြုံပြောရင်တော့ကျမတို့ပုံမှန်လုပ်ငန်းဆောင်ရွက်မှုတွေကတော့ဟိုအပြန်လှန်တယောက်တယောက်နားလည်မှုရှိရှိဆောင်ရွက်နိုင်ပါတယ်အခုလိုဆက်ရှိရှိနဲ့ထိကြပြီးတော့ဒီလိုမျိုးအခြေစိတ်ကတော့ခင်မြတ်တဲ့စီစဉ်ထုတ်လင်းပေးခဲ့တာဖြစ်ပါလေရှင် VOA ကနေထုတ်လင်းပေးနေတဲ့မြန်မာရေးဆွေးနွေးခန်းအစီအစဉ်တွေကို VOA ရဲ့ Facebook စာမျက်နှာမှာရော VOA ရဲ့ website စာမျက်နှာမှာနှာစင်နိုင်ပါလေရှင် VOA မြန်မာပိုင်းအသံလွှင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ24 32နဲ့40တို့မှာနှာစင်နိုင်ကြီးဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနေ့၈နာရီကနေ9နာရီထိတစ်ချိန်၊နေ့လယ်၁၂နာရီကနေညကင်း၁နာရီထိတစ်ချိန်ဖြစ်ပါတယ်။ညနေခင်းအစောပိုင်း၆နာရီခွဲကနေ9နာရီထိအစီအစဉ်ကိုတိုင်းတို16 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီထိအစီအစဉ်ကိုတော့တိုင်းတို24 25နဲ့32တို့ကနေထိုင်းယူနားဆင်နိုင်ပါတယ်။ဒီအစီအစဉ်ကိုည9နာရီအစီအစဉ်ပြီးပြီးချင်းည10နာရီမှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။
BOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာကီလိုဟတ်အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါခင်ဗျာ လာမနေ့ကမှရှင်တနင်္လာနေ့မနေ့ဖြစ်ဘီအိုအေအမေရိကန်တန်ရဲ့အော်တိုဗလာ9ရက်မနေ့9နိုင်တီးစ်နားဆင်ရမယ့်အစီအစဉ်တွေကိုလိုင်းတို့မီတာ30နဲ့40နဲ့49ရိုးကနေတိုက်ရိုက်ဖမ်းယူနားဆင်နိုင်ပါတယ်ဒုတိယပိုင်းအစီအစဉ်ထဲမှာမြန်မာပြည်ကပေးစာကဏ္ဍကိုအရင်ဆုံးနားဆင်ရမှာဖြစ်ပြီးဥစည်သူအောင်မြင့်ရဲ့ပြည်တွင်သတင်းတုံ့တက်ချက်မှာတော့ ရန်ကုန်မှာကားလိုများပြီးကျင်းလက်တွေမှာကားမတုံနိုင်တဲ့ပြဿနာလမ်းစင်းနဲ့မကန့်ညီတဲ့ညာခိုင်းကားတွေကြောင့်ပြည်သူတွေဆွေချေထိခိုက်ဒဏ်ရာရနေတဲ့ပြဿနာလိုင်းစင်မဲ့ကားပြဿနာကားတင်သွင်းခွင့်ဆိုင်ရာမူဝါဒတွေပြောင်းလဲဖို့လိုပြီလားဆိုတဲ့ခေါင်းစဉ်နဲ့ဒီတစ်ပတ်ဆွေးနွေးထားတာကိုနားဆင်ကြရပါမယ်အစီအစဉ်နောက်ပိုင်းမှာကမ္ဘာတစ်လွှာထူးခြားစံပြသတင်းများအစီအစဉ်ကိုလည်းထုတ်လွ
ပြောရင်းကိုရေးလာတဲ့တော်ရရှင်ရဲ့ပေးစာတွေအီးမေးတွေပြီးတော့ဗီအိုအေမြန်မာပိုင်းရဲ့ဖေ့စ်ဘွတ်စာမျက်နှာပေါ်မှာတော်ရရှင်ရဲ့လာရေးကြတဲ့မှတ်ချက်တွေကိုတော့မြန်မာပြည်ကပေးစာများအခြေစင်ကနေအခုပြန်ကြားပေးပါရမရှင်နောက်ပိုင်းမှာအနောက်တိုင်းဒီလီတဖုန်နဲ့လည်းဖြောပြပေးမယ်အပြင်တော်ရရှင်ရဲ့ချင်းချင်းပေးပို့တဲ့မေတ္တာအားတွေလက်ဆောင်ကိုလည်းနားဆင်ကြရမှာဖြစ်ပါတယ်နော်အခုရေဦ
င်အတွက်ရေးလာတဲ့သတင်းစင်ကတော့တန်ကူမြို့ကြောက်တိုင်လန်းကအန်တီဒေါ့တင်းချီဖြစ်ပါတယ်။သူက2018ပြည့်ကလေးနဲ့ပို့ပေးပါအောင်နော်တဲ့။ဗီယိုရီကအပတ်စဉ်ထုတ်လွှင့်ပေးတဲ့ဥအောင်ခင်ရဲ့မြမရေးသုံးသက်ချက်အစီအစဉ်နဲ့ဥစီသူအောင်မြင့်ရဲ့မြမရေးသုံးသက်ချက်အစီအစဉ်တွေကိုသဘောကျကြိုက်နှစ်သက်ပါတယ်။ဗီယိုရီဝိုင်းတော်သူဝိုင်းတော်သားရဲ့အားလုံးကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေဆိုပြီးရေးလာပါတယ်။တောင်ကုန်မြို့ကြောက်တန်လိုင်းက VOE ရဲ့အမြဲတမ်းသောရရှင်ကေတုမတီမျိုးတန်ကတော့တစိမ့်ကောင်းဖို့စာရေးပုံစာရွက်ဘောပံဖို့ပတ်စံတွေကုန်အချိန်တွေကုန်အလို့တွေပြက်ပြီးတော့စာရေးပေးမယ်လေစာရေးမရောက်တာကတော့မြမစာလိုက်လုပ်ငန်းရဲ့အခြေအနေလုံးဝစုပ်ပြတ်နေသလားဒီစာလဲရောက်ပါသလားတဲ့ဟုတ်ကဲ့စာတချို့ရောက်ပါတယ်ရှင်အခောက်တိုင်းတော့မပြန်ကြားပေးနိုင်တာကိုခွင့်လွှတ်ပါနော် VOE 1.2 1.3 တွေကိုစိတ်နှပြကျမ်းမာချမ်းသာကြပါစေတဲ့ဟုတ်ကဲ့ကေတုမတီကတပင်းတိုင်းမင်းသားကြီးကိုကြီးမျိုးတန်လဲစိတ်ချမ်းသာကိုကျမ်းမာပါစေလို့ပြန်ပြောအဆုတောင်းပေးပါရနော်တောင်ကိုမျိုးကြောက်တန်လိုင်းလာပဲနောက်ထပ်သွားရှင်မတ်ရွံဝတီကတော့ဒီစာရေးအားလုံးကကျမရှိကိုစာရေးတိတ်ကနေရောက်လာတာပါနော်သူကလည်းဒီပြက်ကရင်ရရှိလို့ကျေးဇူးတင်ကြောင်းနောက်ပြီးတော့ကျမတို့အစီအစဉ်ဒီမှာဆိုရင်တော့ဒီလူငယ်တွေစိတ်ဝင်စားတဲ့သိပ္ပံနဲ့ဤပညာအစီအစဉ်ကိုသဘောကျကြိုက်နှစ်သက်ပါတယ်ဆိုပြီးတော့စာရေးလာပါတယ်ဟုတ်ကဲ့အခုလိုမျိုးစာတိတ်ကနေတကူတကစာထည့်ပြီးစာရေးကြတာကိုအထူးကျေးဇူးတင်ကြောင်းပြောချင်ပါတယ်ရှင်မြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမှာအောက်ဂုလကုန်ပိုင်းကစပြီးတော့ကြောပြန်ဖြစ်ပွားခဲ့တဲ့လူတိုင်းဝိုင်းနှစ်ခုကြားဖြစ်သွားတဲ့ပြည်ပခါနောက်ဆက်တွဲအခြေအနေတွေနဲ့ပတ်သက်ပြီးတော့တင်ပြတဲ့သတင်းတွေနဲ့အဲ့ဒီသတင်းတွေပေါ်မှာသွားရရှင်တွေသူတို့ရဲ့ကိုပိုင်းရှုရောင်းကနေပြီးတော့ရေးလာကြတာတော့နောက်ပိုင်းမှာဆက်ပြီးတော့ပြောပြပေးသွားဖို့ရှိပါတယ်နော်အခုတော့သွားရရှင်တွေကိုဒီသွားရရှင်တယောက်တောင်းဆိုထားတဲ့အင်္ဂလိပ်သတင်းလေးတစ်ပုဒ်နဲ့ဖြောပြပေးချင်ပါတယ်Scorpion စပွဲတည်ဆိုထားတဲ့ Under the Same Sun ဆိုတဲ့တခြင်းလေးဖြစ်ပါတယ်။ဒီသောရရှင်ကဒီတခြင်းလေးကိုနားဆင်ပြီးတော့သူအတွေးပေါက်လာတာလေးတခုကိုရေးပြီးတော့တောင်းဆိုလာတာပါ။တမိုးရဲအောင်မှာနေပြီးတော့မတူကွဲပြားမှုတွေကိုအကြောင်းပြု၊နေမြေစီးဆိုတာတွေကိုအကြောင်းပြုပြီးတော့စစ်ခင်းကြောင့်ရက်ဆက်ကြောင့်အမုန်းပွားနေကြတာတွေတွေ့ရတော့ဒီတခြင်းလေးပြန်ပြီးတော့သတိရမိလို့သွားပြီးတော့နားထောင်ဖြစ်ပါတယ်။ဒီတမိုးရဲအောင်မှာမတူညီမှုတွေဟာအယောင်ဆုံးပန်းတွေလိုပွင့်နိုင်ရဲ့သားနဲ့ဘာကြောင့်များစစ်ခင်းနေကြတာလဲ။ဒီလူကဘာကြီးမှာလူသားဆံမှုတွေကိုလူသားတွေကိုယ်တိုင်ဖြည့်ဆည်းနေကြပြီလားဆိုတာမိကွန်းတွေဖြည့်နေတဲ့ဒီတစ် Welcome to the Voice of America in Burmese မင်္ဂလာမနက်ခင်းပါရှင်2018ခုနှစ်အောက်တိုဘာလ9ရက်တနင်္လာနေ့မနက်ဖြန် VOE စီစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီ။လိုင်းဒိုမီတာ3240နဲ့49အပြင် VOE ရဲ့ Facebook စာမျက်နှာ VOE Burmese News ကနေပြီးတော့လည်းနားဆင်နိုင်ပါတယ်ရှင်။ကျမခွန်ညိုပါခုမနက်ခင်းစီစဉ်တွေတာဝန်ယူပါမယ်ရှင်။မင်္ဂလာမနက်ခင်းပါခင်ဗျာ။ဒီကနေ့မနက်ဖြန်တွေကိုကိုစံမိုးဝီနဲ့ကျွန်တော်ကြော်ကြော်သိမ်းပြောပြမှာပါ။တူရကီမှာရှိတဲ့အမေရိကန်တန်ယုံကပြူဝင်းဗီဇာထုတ်ပြီးတာကိုယာယီဆိုင်ခင်ကြောင်းတနင်္လာနေ့ကကြေညာပါလေ။ရခိုင်ပြည်နယ်မှာလုပ်တဲ့စစ်စီရေးကြောင့်ဒုက္ခသည်တွေထွက်ပြေးရတဲ့အတွက်မြန်မာစစ်ဘက်ကတန်ခတ်ရေးယူဖို့ EU နဲ့အမေရိကန်ကစဉ်းစားနေတယ်လို့ရိုက်တာသတင်းဌာနကရေးပါလေ။
ဒီနေ့ကတော့ဒီလအတွင်းမြန်မာနိုင်ငံကိုသွားပြီးဒုက္ခသည်တွေပြန်ပို့ဖို့ကိစ္စဆွေးနွေးမယ်လို့ဘင်္ဂလားဒေ့ရှ်ကလာတဲ့သတင်းတွေမှာဖော်ပြပါတယ်။ဒီသတင်းတွေပါဝင်တဲ့ချာနိုင်ငံတကာထိပ်တန့်သတင်းတွေကိုလည်းသိရပါမှာတပြား။ ဒီမှာလူဝင်မှုကြီးကြရေးနဲ့ပြည်သူအင်အားဦးစီးဌာနညွှန်ကြားထားတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ကျွန်တော်မြန်မာဟုတ်မြန်မာဟုတ်ပို့ပြီးချပါမယ်။ဟောဆိုစားပြီးတော့ဆိုင်အမျိုးသားရှင်ပါလေဆိုင်ဒီယူကြီးပါလေဆိုင်ကျမကြီး။ဒါကြောင့်မြန်မာတန်ယုံကအလို့သမားတန်အရာရှိရဲ့ပြောကြားချက်နဲ့တူနားဆင်နိုင်ပါလေမြန်မာဒီမိုကရေစီရေးဆွေးနွေးခဲ့မှာတော့မြန်မာရွှေ့ပြောင်းအလို့သမားတွေရ
ပြည်ဝင် ဗီဇာ ရှောက်လာရီအလုံးကိုယာယီရထားလိုက်တယ်လို့အန်ကာရာမှာရှိတဲ့အမေရိကန်တန်ယုံကပြောပါတယ်။မကြာသေးခင်ကဖြစ်တဲ့တွေ့ကြုံအမေရိကန်တန်ဖွဲ့ရဲ့နေရာတွေနဲ့လူပိုးကိုရရဲ့လုံခြုံရေးပေါ်တူရကီအစိုးရရဲ့ခိုင်မာရှိမှုကိုအမေရိကန်အစိုးရအနေနဲ့ပြန်ပြီးဆန်းစစ်သုံးသပ်နေရတယ်လို့တနင်္လာနေ့တန်ယုံထုတ်ပြန်ချက်တစ်ခုမှာဖော်ပြထားပါတယ်။ဘာကြောင့်အဲ့ဒီလိုပြန်ပြီးဆန်းစစ်နေရတယ်ဆို
ဒီနေ့ကတော့အမေရိကန်တမရဒေါ်နယ်ထရမ့်ရဲ့ရည်ရွယ်ချက်ကိုလျှော့ချရည်အတွက်ရွှေ့ပြောင်းနေထိုင်ခြင်းမဟုတ်တဲ့ဗီဇာထုတ်ပေးတဲ့လုပ်ငန်းကိုတူရကီနိုင်ငံကအမေရိကန်တန်တမန်ရေးနေရာဌာနတွေအားလုံးမှာချက်ချင်းဆိုင်ငံ့ထားလိုက်ပြီလို့တန်ရုံထုတ်ပြန်ကြမှာပြောထားပါတယ်။ဒါ၏ပြန်တွေ့မှာပဲအမေရိကန်မှာဗီဇာထုတ်ပေးတာကိုဆိုင်ငံ့လိုက်ပြီဆိုပြီးအမေရိကန်တန်ရုံရဲ့ထ
아베르가 비아베무리 셀레피로 니자지마 투내가의 뉴클리어 시신하 주조 연사무리고 구간 가외나이에 포단의 다들에 핏바레루 녀코리아 강성 깅종 응아 뺏다서 벼소래바레 녀코리아 강성 깅가 내가의 오자 크리마 지마레 알루드마 파리 보호코미티고 세니니가 벼소야마 뉴클리어 렌네드위하 내가의 초자 아나 티댄스리부네 뚜예 소야 아메리칸 네체리예 칼라시자 뉴클리어 친척 내무리고 한다보야마 아까운에 한다 핏데루 벼소래짱 내가마이 미디어마 포비아타바레 다비메 녀코리아 내가 니네 아메리칸 비랑수 재판 Tong Korea Ningan Pawin the Chaning and in a Yin Sang Bo Chuban in a 2 year nuclear lenet, Tiso Yiki Sarijao Ningan Gaye, Chinidi, Shu Tremuri, Chisiri, Jong, Yokuria, Kongzong, Kimla, Tima Biosu Rebare Tunengaye, nuclear pogo Tikamakia, Tunengaye, Nangaja pogo, when we take out Kula Tamagaga, Ye Yu, Peso Muri, Piro Nijima, Yokuria Nangaye, Siwa Ye, Pumpio Mu, Shizi Ye, to sell it, Chuban Losong Toma Pide, Jong. ပြောပါတယ်အချိန်နေတဲ့တင်းမှာခက်ထန်နေခြင်းမှာမြောက်ကိုရီးယားနိုင်ငံအနေနဲ့တုံလုပ်ဖော်ရရင်ဆိုင်နေရပေမဲ့စီးပွားရေးကတော့တိုးတက်မှုရှိနေတယ်လို့ကင်ကပြောကြားလိုက်ပါတယ်အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့သူနဲ့ပါတီတခုတည်းဖြစ်တဲ့တနစီဒီနယ်ထဲလို့တော့မှာဘော့ခေါ်ကာရိုကြောင့်အပြန်အလှန်ဝေဖန်ပုတ်ခတ်တဲ့စကားတွေထွက်ထားမှရေးခဲ့ကြပါတယ်မစ္စတာခေါ်ကာယူကော့ဘွယ်ပြော
ကျွန်တော်တို့ကတရားဆိုတဲ့ယုံကြည်ခြင်းအင်မတန်အားကောင်းပေမဲ့ပညာဆိုတဲ့ထိုးထွင်းပိုင်းခြားဝေဖန်နိုင်စွမ်းဉာဏ်အာနေလုနာမှု blind faith အစွန်းရောက်အစွဲလွှမ်းမိုးနေတာကိုတွေ့ရမှာပါဒါကြောင့်မြန်မာအစိုးရနဲ့မြန်မာတွေယုံကြည်ပြောဆိုတာကနိုင်ငံတကာအယူအဆအပြောဆိုတွေနဲ့အများကြီးကွာခြားနေတယ်ဆိုပြီးကောက်ချက်ချခံရတာပေါ့အမှန်တရားဆိုတာတကယ်ရှိတဲ့အရာပါအမှန်တရားကိုဖော်ထုတ်ဖို့တွေးရှိဖို့လိုအပ်ချက်ဆိုတာညီညွတ်မှုမဟုတ်ပဲပညာသာဖြစ်ပါတယ် မသိနားမလည်မှုကြောင့်မစင်မကျင်အရန်လုံနေကြတာတဲ့ကျွန်တော်တို့48ဥပဒေအရလွတ်လပ်ရေးရတဲ့အချိန်မှာရှိနေတဲ့လူတွေဟာအလိုလျောက်နိုင်ငံသားဖြစ်တဲ့ဥပဒေအရအတိမတ်ပြုမှုအခြေခံသဘောတရားနဲ့ဥပဒေရှိခဲ့တာပါလူသားတယောက်မွေးလာတဲ့နေရာဟာသူ့ရဲ့ဇာတိမွေးရဖြစ်ပါတယ်
ဒီစားရှိဥပဒေမှာဒီအခြေခံကိုအတိအမှတ်ပြုထားခဲ့တာပါ။နောက်ရှင်းရှင်းပြပြသာသာပြောရရင်ရှမ်းနေကချင်းတွေရောရေးပါတဲ့ဘာအခွင့်အရေးတွေရနေလို့လဲသူတို့ကိုယ်ပိုင်စာပေရင်ကျင်းမှုတွေထွန်းကားဖို့မပြောနဲ့သူတို့စာတွေသူတို့လွတ်လပ်စွာတင်ကြားခွင့်တော့အပြည့်အဝရကြသေးတာမဟုတ်ပါဘူးဗျာ။ဒါကဥလာချွန် ဒီရခိုင်ပြည်ထနာကြောင့်ဒီမိုကရေစီအရေးကိုထိခိုက်မှုရှိနိုင်တယ်လားဆိုတဲ့ဆွေးနွေးချက်ပေါ်မှာသူရဲ့ကိုယ်ပိုင်အမြင်ကိုရေးလာတာဖြစ်ပါတယ်။နောက်ထပ်သောရာရှင်တယောက်ကတော့နာမည်တော့ရေးမထားပါဘူး။ဒီသောရာရှင်ကလည်းခုနရခိုင်ပြည်ထနာကြောင့်ဒီမိုကရေစီအရေးထိခိုက်မလားဆိုတာပေါ်မှာသူရဲ့အမြင်ကိုခုလိုရေးလာပါတယ်။အခုလောလောဆယ်မှာလှုပ်တင်တာကိုပြောရမယ်ဆိုရင်တော့ဆိုရကဒီဒေတာစီ
ဒီကနေ့ကျွန်တော်တို့ကတော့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 ဒီကနေ့ကျွန်
င်တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOE ကမြစ်တာတီလက်ဆောင်ကဏ္ဍမှာတေးသချင်းလေးတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေ့ကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုဝိုင်းထင်ထင်ယူဆချက်တွေရင်ဖွင့်လာရရေးတင်ကြတယ်ဆိုတော့ကျမတို့ VOE ကိုစာရေးသားကြဖို့ဖိတ်ခေါ်ပါရစေ VOE မြန်မာပိုင်းရဲ့လိပ်စာကတော့ VOE American တဲ့မြန်မာပိုင်းအစီအစဉ်ကိုလိမ့်မှုပြီးစာရေးတက်တာအမှတ်855ရန်ကုန်စာတိုက်ကြီးဆိုပြီးတော့စာရေးသားနိုင်ကြပါတယ်အီးမေးလ်ပေးဖို့မယ်ဆိုရင်လည်း bammi@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးသားပေးပို့နိုင်ပါတယ် Facebook အသုံးပြုတဲ့သူတွေအနေနဲ့လည်း VOA Bammi News ဆိုတဲ့ VOA မြန်မာပိုင်းရဲ့ Facebook အစာမျက်နှာမှာလာပြီးတော့ရေးသားနိုင်ကြပါတယ်သတော်ရှင်တွေစီကပြောစရာရှိရာတွေကိုနားထောင်ပြီးတော့စောင့်မျှော်ကြိုဆိုနေပါတယ်နော်အခုဆက်ပြီးတော့တည်ထောင်လာတဲ့သတော်ရှင်တွေကိုအချိန်ပေးချင်ပါတယ်မွန်ပြည်နယ်မူရုံမြို့ကွမ်တုံရက်ကွက်ကကျွန်တော်တန်ကြောင်သို့မဟုတ်ဝိုင်းအောင်ကမွန်ပြည်နယ်မူရုံမြို့ကောသပြုမှာနေတဲ့စုတင်စားနဲ့ပဲခူးတိုင်းမှာနေတဲ့မတ်မေဖြူတို့အတွက်နားဆင်ဖို့ဆိုပြီးတော့မြစ်တာတီလက်ဆောင်တပုတ်ပါလာပါတယ်။နောက်ထပ်သောရရှင်တယောက်အီးမေးလ်ကတောင်းဆိုလာတာမှာတော့ပြည်ပရောက်ရခိုင်သူချစ်ညီမလေးကတောင်ငူကကိုတန်းဝင်းမမဘာဘရာခင်ဖြူတူမလေးမေရီခေါ်စားဖြူဝင်းတို့မိသားစုအတွက်အမြဲလွမ်းဆုတေးလက်ဆောင်တပုတ်ပါပါတယ်တဲ့။ဟုတ်ကဲ့ပါဒီတစ်ပတ်ထုတ်လွှင့်ပေးဖို့ရွေးချယ်ထားတဲ့တခြင်းလေးကတော့Alex ဒီဆိုထားတဲ့မျိုးပြနဲ့ကျွန်တော်ဆိုတဲ့တခြင်းလေးပဲဖြစ်ပါတယ်မျိုးပြရဲ့ဆူညံပူအိုင်းမှုတွေကိုစိတ်ညစ်လုံးအားကြီးလို့တော့မှအေးအေးဆေးဆေးသွားနေမယ်ဆိုတဲ့ဒီ Alex ရဲ့တခြင်းလေးကလိုပဲတော့မှသွားနေရအောင်လဲတော့မှအေးအေးဆေးဆေးဖြစ်ပါရဲ့လားလို့ဒီတခြင်းလေးနားထောင်ရင်းနဲ့အတွေ့ပေါင်းမိပါရဲ့နော်ဒါရဆင်တဲ့အားလုံးဒီတခြင်းလေးကိုနှစ်ချိုက်ခံစားနိုင်မယ်လို့မျှော်လင့်ပါတယ်နားဆင်ကြည့်ပါဦးနော်ဒီနေ့ဒီရက်အားလုံးတခြင်းချင်းမလားဆင်စားNa epa et gali dokata Saan oshke ma ta ya cha Nika jo tepi tan sano ma Uba kena o niya tan yai twin dan cha Kansai jai simo de lao do ti te kwa Sanomane lao ti tam ti lai de kaAlex ဒီဆိုထားတဲ့မျိုးပြနဲ့ကျွန်တော်ဆိုတဲ့တခြင်းကိုနားဆင်ခဲ့ကြရတာပါမြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOA မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေရင်ဖွင့်စာတွေနဲ့တေးတခြင်းတောင်းလာတွေကိုတနင်္ဂနွေနေ့ညပိုင်းနဲ့တနင်္လာနေ့မနက်ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်ပြင်ဆက်ပေးနေတာပါ
တင်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကိုရေဒီယိုကနေတိုက်ရိုက်နားမထောင်လိုက်ရအောင်ဆိုရင်တော့ VOA ရဲ့အင်တာနက်အစမြင်နာမှာပြန်ပြီးတော့နားဆင်နိုင်ပါတယ်။ကျမတို့ရဲ့ website လိပ်စာက burmese.voanews.com ဖြစ်ပါလိမ့်ရှင်။ VOA ကိုလည်းစာရေးကြပါအောင်နော်။တော်ရရှင်ပြီးအားလုံးရှင်လန်းချမ်းမြေကြပါစေရှင်။မရေးတနာကျော်စီလင်စီစဉ်ထုတ်လင်းပေးနေတဲ့မြန်မာပြည်ကပေးစာကဏ္ဍကိုနားဆင်ကြရတာပါရှင်။အခုဥစီသူအောင်မြင့်ရဲ့ပြည်တွင်သတင်းသုံးသပ်ချက်ကိုဆက်ပါမယ်။ကာတင်သွင်းခွင့်ဆိုင်ရာမူဝါဒတွေပြောင်းလဲဖို့လိုပြီလားဆိုတဲ့ခေါင်းစဉ်နဲ့ဒီတစ်ပတ်ဆွေးနွေးတင်ပြမှာပါ။မတ်အင်ဂျင်နိုင်ကအကူအညီတင်ဆက်ပေးထားပါလိမ့်ရှင်။ပြည်ရဲ့ရပိုင်ကထုတ်ပြန်ခဲ့တဲ့စင်စရာတွေအရ2019အောက်တိုဘာ1ရက်နေ့ဆိုမြန်မာနိုင်ငံလူဦးရေ53သန်းနီးပါးရှိပါပြီ။ဒါ2014သကောင်စီးပွားအချက်လက်တွေကိုကိုးကားပြီးပြန်တွက်ချက်ထားတဲ့စီးရင်ပါ။မြန်မာနိုင်ငံရဲ့ပြည်သူတွေရဲ့မော်တော်ကားပိုင်ဆိုင်မှုကိုကြည့်မယ်ဆိုရင်လည်း2019ခုနှစ်အထိဆို6သိန်းဝန်းကျင်ပဲရှိပါသေးတယ်။ဒါလူထောင်မှာကား12စီးပဲပိုင်ဆိုင်အသုံးပြုနိုင်သေးတဲ့သဘောဖြစ်ပါတယ်။ဒီရေအတွက်ဟာအင်ဂျင်ထိုင်းဗီနန်တို့ထက်အများကြီးပမာဏနည်းနေပါသေးတယ်။အခြားတစ်ဖက်မှာကြည်လိုက်ရင်တော့ရန်ကုန်မြို့ကလမ်းတွေပေါ်မှာကားတွေစုပုံကျနေတာတွေ့နိုင်သလိုကြီးလက်တွေမှာတော့ကိုယ်ပိုင်ကားအသုံးပြုမှုအလွန်လွန်နေသေးတာတွေ့နိုင်ပါတယ်။ကရင်ပြည်နယ်မြဝတီမြို့ကိုကြည်လိုက်ပြန်ရင်ထိုင်းနိုင်ငံဘက်ခြမ်းကတရားမဝင်ခိုးသွင်းလာတဲ့လိုင်စင်မဲ့ကားတွေထောင်ပေါင်းချီတွေ့နိုင်ပါသေးတယ်။အစိုးရဟာအသိမကြခင်2018ခုနှစ်အတွက်ကားတင်သွင်းခွင့် policy အသစ်ချမှတ်ဖို့ရှိနေပါတယ်။ဘယ်လို policy စည်းကမ်းတွေဖြစ်တင်တယ်လဲဆိုတာကုရပတ်ဆွေးနွေးတင်ပြသွားပါမယ်။ကားတင်သွင်းခွင့်နဲ့ပတ်သက်ရင်နှစ်ပေါင်းကြာရှည်အငင်းပွားလာကြတဲ့ပြဿနာကြီးတစ်ခုကလက်ရှိခွင့်ပြုထားတဲ့ဂျပန်တပတ်ရဲ့ညာခိုင်းကားတွေကိုသွင်းခွင့်ပြုအောင်မလားဆိုတာပါ။အားလုံးသိကြပြီဖြစ်တဲ့အတိုင်းမြန်မာနိုင်ငံဟာညာကတ်မောင်းစနစ်ဖြစ်ပါတယ်။အိန္ဒိယချင်းတရုတ်ကမ္ဘောဒီးယားနဲ့တူတယ်လို့အမေရိကန်ပြည်ထောင်စုနဲ့လည်းတူညီပါတယ်။ဒါပေမဲ့ပြဿနာကမြန်မာပြည်ထဲမှာလက်ရှိသုံးစွဲနေတဲ့ကိုပိုင်ကား90ရာခိုင်နှုန်းကျော်ဟာလမ်းစနစ်နဲ့မကိုက်ညီတဲ့ညာကိုင်းဂျပန်တပတ်ရည်ကားတွေဖြစ်နေတာပါဒီဂျပန်တပတ်ရည်ကားတွေဟာဈေးနှုန်းချိုသာပြီးအရည်အသွေးကောင်းတယ်ဆိုတော့ယုံကြည်ချက်နဲ့မြန်မာနိုင်ငံသားအများစုကြိုက်နှစ်တက်ကြပါတယ်အစိုးရအဆက်ဆက်ကလည်းလမ်းစနစ်နဲ့လုံးဝမကိုက်ညီပေမဲ့တင်သွင်းခွင့်ပေးထားတာဒီကနေ့အထိပါပဲအခြားတစ်ဖက်မှာကြည့်လိုက်ရင်တော့ညာကတ်မောင်းလမ်းစနစ်နဲ့မကိုက်ညီတဲ့ညာကိုင်းကားတွေကြောင့်လမ်းပေါ်မှာမတော်တဆမှုဖြစ်တာအလွန်များပြီးနှစ်စဉ်လူအများတေကြေထိခိုက်ဒဏ်ရာရနေကြတဲ့ကိစ္စပါအစိုးရမှတ်တမ်းတွေမှာတော့ရင်တိုင်းမှုဖြစ်တဲ့အကြောင်းရင်းတွေမှာလမ်းကျဉ်လို့လမ်းခင်းထားတာမကောင်းလို့ညာကိုင်းကားတွေအသုံးပြုလို့ဖြစ်ရတာဆိုပြီးဘယ်တော့မှမှတ်တမ်းတင်မထားတဲ့အတွက်ဘယ်လောက်ထိခိုက်နစ်နာနေတယ်လဲဘယ်သူမှတိတိကျကျမသိနိုင်ပါဘူးဒါပေမဲ့တေကြတဲ့အချက်ကတော့မြန်မာနိုင်ငံလမ်းစနစ်ကိုညာကတ်မောင်းကနေဘဲကတ်မောင်းပြောင်းဖို့လုံးဝမရှိတော့ဘူးဆိုရင်လမ်းစနစ်နဲ့မကိုက်ညီတဲ့ညာခိုင်းကားတွေတင်သွင်းခွင့်ပေးနေတာကိုအချိန်မဆိုင်မဲရက်ဆိုင်လိုက်ဖို့ပါဒီလိုလမ်းစနစ်နဲ့မကိုက်ညီတဲ့ကားတွေကိုဆင်းရဲတဲ့အိမ်ကြီးချင်းကမ္ဘောဒီးယားလိုနိုင်ငံကတော့တင်သွင်းခွင့်ပေးတာမဟုတ်ပါဘူးဒါကြောင့်လာမယ့်2018ခုနှစ်အတွက်ကားတင်သွင်းခွင့် policy အသစ်ချမှတ်တဲ့အခါမြန်မာနိုင်ငံလမ်းစနစ်နဲ့ကိုက်ညီမဲ့ဘယ်ကိုင်းကားတွေကိုပဲတင်သွင်းတက်စင်ထုတ်လုပ်ခွင့်ပေးတဲ့ policy ပြောင်းလဲတင်ပါတယ်။နောက်ပြဿနာတစ်ခုကကားတင်သွင်းခွင့်ပေးတဲ့ပုံစံဖြစ်ပါတယ်။လက်ရှိအစိုးရကနေပြည်သူတွေကိုကားတင်သွင်းခွင့်ပေးနေတာဟာပြည်သူတူးချင်းတယောက်ချင်းစီကိုကားတင်သွင်းခွင့်ခွင့်ပြုမဲ့ချပေးနေတဲ့ပုံစံဖြစ်နေပါတယ်။ပြည်သူတယောက်ဟာနိုင်ငံသားကကားတစ်စီးကိုကိုယ်စီအရောက်လုပ်ငန်းအဆင့်ပေါင်းများစွာဖြတ်ကျော်ပြီးဝယ်ယူရမယ်ဆိုတဲ့သဘောဖြစ်နေပါတယ်။တကယ်တော့အဲ့ဒီစနစ်လုံးဝလက်တွေ့မကျသလိုအတိတ်ပဲလည်းမရှိတဲ့အတွက်ဘယ်သူတစုံတယောက်ကမှလည်းလိုက်လို့တာမတွေ့ရပါဘူး။အားလုံးကားတင်သွင်းရောင်းဝယ်တဲ့ဝယ်ရောင်းတွေအကျိုးဆောင်တွေကနေတဆင့်အကျိုးဆောင်ကအမျိုးမျိုးပေးပြီးတင်သွင်းနေကြတဲ့သဘောပါ။ဒါမျိုးကျင့်သုံးတဲ့နိုင်ငံကမ္ဘာပေါ်မှာတော့မရှိတဲ့လောက်ရှားနိုင်ပါလေ။တကယ်ဖြစ်စင်တာကလက်တွေ့ကြားတင်သွင်းတဲ့ကုမ္ပဏီတွေကိုလုတ်ကင်ခွင့်ပေးပြီးပြည်တွင်အနေနဲ့ကိုလိုချင်တဲ့ကားကိုအဲ့ဒီကုမ္ပဏီတွေစီကနေလွတ်လွတ်လပ်လပ်ဝယ်ယူတဲ့စနစ်ပြောင်းလဲလိုက်ဖို့ပါ။ဒီလိုလုပ်ချင်အဖြစ်လက်ပေးလက်ယူမှုတွေရောနေစီမှာဖြစ်သလိုကားတင်သွင်းတဲ့ကုမ္ပဏီတွေလည်းဥပဒေနဲ့အညီကောင်းကောင်းအလုပ်လုပ်နိုင်မှာဖြစ်ပါတယ်။တစ်ဆက်တည်းပြည်သူတွေလည်းစိတ်လက်ချမ်းသာစွာနဲ့ကားဝယ်ယူစီးနှင်းနိုင်ကြမှာဖြစ်ပါတယ်။နောက်ထပ်ပြဿနာကြီးတစ်ခုကအိုဟောင်းကားတွေနဲ့တိုက်ကြေကားတွေကိုတပတ်ရစ်ကားတစ်စီးတင်သွင်းခွင့်ဆက်လက်တွေထုတ်ပေးနေတဲ့ကိစ္စပါ။အရင်အစိုးရလက်ထက်တုန်းကတော့တိုင်းပြည်မှာသုံးဖို့ကိုမတင်တဲ့
Alun ome hauna ni de ka mya su shi ni da chao. Ehi ka ri ku tan ye chu sat yong po nai ao. Ma long pe de tabo ne di snit ku jin tong ka da ba. Let shi chain thi ehi snit jin tong ni lo. Slit da saung jet 310 ne 120 cha pao ni da ka le lu cha lo ma kaung ne kaisa ba.ဒီစနစ်ဆက်ကျင်တုံးခြင်းအားဖြင့်အာဂရိလိုက်စားမှုဖြစ်ပေါ်စေသလိုကားစင်းနှုံးနေခြင်းမြင်ပြီးအစိုးရလည်းအခွန်သိမ်မရပါဘူး။ဒါကြောင့်အိုဟောင်းကားအက်တာနဲ့တိုက်ကြေကားအက်တာတွေကိုစနစ်တစောင်းထုတ်ပေးတဲ့စနစ်လုံးဝထပ်သိမ်းတင်ပါတယ်။ဒါပြင်ကရင်ပြည်နယ်နဲ့နယ်စပ်မှာအသုံးပြုနေကြတဲ့လိုင်စင်မဲ့ကားပြဿနာကိုလည်းဖြေရှင်းပေးတင်ပါတယ်။အဲ့ဒီဒေသတွေမှာလိုင်စင်မဲ့ကားအသုံးပ
ဒီတာတွေကျင်းလက်တွေဖွံ့ဖြိုးဖို့အဲ့ဒီဒေတာကပြည်သူတွေသူတို့ဝင်ငွေသူတို့ဒေတာစီးပွားရေးနဲ့ကိုင်းနေတဲ့ဈေးနှုန်းနဲ့ကားတွေအသုံးပြုနိုင်အောင်ဖန်တီးပေးရပါမယ် policy ရေးဆွဲရပါမယ်အဲ့ဒီပြဿနာကိုပြည်ပြည်လည်လည်ဖြေရှင်းပေးနိုင်ရင်ဥပဒေနဲ့မညီတဲ့ license မဲ့ကားတွေအသုံးပြုနေကြတဲ့ကိစ္စကျင်းလက်ဒေတာတွေမှာကားမသုံးနိုင်ကားရှားပါတဲ့ကိစ္စကိုလည်းဖြေရှင်းပေးနိုင်ပါလိမ့်မယ် နောက်ဆုံးတစ်ချက်ကတော့အစိုးရအနေနဲ့ပြည်တွင်းမှာကားတက်စင်ထုတ်လုပ်တဲ့စိတ်အုံတွေတည်ထောင်နိုင်ရေးအားပေးဖို့ပါသမ္မတဦးသိန်းစင်လက်ထက်ကားတင်သွင်းခွင့် ပြည်သူများသုံးဆွဲတဲ့ကားကိုထုတ်လုပ်နိုင်အောင်အားပေးစေမှုစတာတွေကတော့လိုအပ်နေဦးမှာပါဒီလိုကားတင်သွင်းခွင့် ဦးစီသူအောင်မြတ်ပြည်ရင်တရင်တုံးတက်ချက်ကိုနားဆင်ကြရတာဖြစ်ပါတယ်ရှင်။ရရှိပါမယ်။မြမဘုဒ္ဓဘာသာဝင်အမုံမြတ်ထားတဲ့ရင်းကျွတ်လာပြီနေရွှေတကုံဇီရီရဲမှာငုံဦးရောင်းတဲ့မွတ်စလင်ဇီးတွေကိုအမျိုးသားရေလှူရှားသူတွေနဲ့တန်ခါချို့ဇီးမယောင်းမှုအတွက်တားမြစ်မောင်းထုတ်ခဲ့တဲ့ဖြစ်အကြောင်းလူမှုကွန်ရက်တွေပေါ်မှာဒီကိစ္စအတော်လေးညှင်းခုတ်မှုတွေရှိခဲ့ပါတယ်။ ဒီလိုဖြစ်ရဟာအခုဒီချိန်မှာမှစပြီးတော့ဖြစ်ခဲ့တာမဟုတ်ပါဘူး။ဒီလိုမျိုးအခြေအနေတွေပြဿနာမျိုးကိုဘာကြောင့်မရှောင်လွှဲနိုင်တာပါလဲ။အစိုးရအာဏာပိုင်တွေဘက်ကရေးယူကြံကြဖို့အတွက်လက်ဟာချက်များရှိနေပါသလား။ဒီအကြောင်းကိုတော့လာမယ့်အင်္ဂါနေ့ညပိုင်းဒဲအလီလိုက်အစီအစဉ်မှာဆွေးနွေးဖို့ရှိပါတယ်။ပါဝင်ဆွေးနွေးမေးမြန်းလူသူတွေအနေနဲ့ စာနယ်ဖြစ်စီအတန်ဖိုင်နယ်ဖြစ်စီကြိုတင်ပေးပို့ထားလို့လည်းရပါတယ်။ဗီအိုအီမြန်မာပိုင်းရဲ့ဖုန်းနံပါတ်က1-2-2-9-9-9-4ဖြစ်ပြီးတော့အီးမေးလ်လိပ်စာကဘာမီစ@voenews.comဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းကြမယ်ဒရရှင်ကိုကျေးဇူးပါတယ်ရှင်။အခုဆက်ပြီးကိုငင်းချမ်းနဲ့ရှားဖောင်တို့စီစဉ်တင်ဆက်ပေးမယ်ကမ္ဘာတစ်လွှာထူးခြားစံပြသတင်းများအစီအစဉ်ကိုနားဆင်ရအောင်ပါရှင်။ ဒိမန်နိုင်ငံကလက်ကိုထုတ်တဲ့ကုမ္ပဏီဟာသူ့ကုမ္ပဏီအခြေစိုက်တဲ့ဘယ်လ်ဘန်မြို့မှာလက်ကိုတုံးလေးနဲ့ဆက်တမျိုးဆင့်ပြီးစောက်ထားတဲ့ကစားကွင်းအိမ်တစ်ခုကိုဖွင့်လင်းလိုက်ပါတယ်။ဒိမန်အိမ်ရှိမင်းသားဖက်ဒရစ်နဲ့မင်းသမီးမယ်ရီတို့လည်းဖွင့်ပွဲအခမ်းအနားကိုသူတို့ရဲ့ကလေး၄ဦးနဲ့အတူတက်ရောက်ခဲ့ပါတယ်။စတူရန်ပေတသိန်း၃000အကျယ်ရှိတဲ့ဒီအဆောက်အုံက
ပါဝင် အဘိဓု ပရိသတ်တွေရဲ့ လက်ရာတွေကိုလည်း ပြသထားမှာဖြစ်ပါတယ် Lego Company ဟာ Barbie အယုတ်ကလေးတွေထုတ်တဲ့ Mattel Company ကိုဝယ်ယူဖို့ လှုံ့ဆော်နေတာဖြစ်ပြီး ကမ္ဘာအကြီးဆုံး အယုတ်ထုတ်တဲ့ Company ဖြစ်ဖို့ ကြိုးစားနေတာပါ အခုနောက်ပိုင်းမှာ Star Wars Jedi ရဲ့စစ်ပွဲများရုပ်ရှင်တွေလို့ ရုပ်ရှင် Company တွေနဲ့ ပူးပေါင်းပြီး Lego ကစားစရာအတွဲလိုက်ကလေးတွေ Video Game တွေနဲ့ Smartphone Application လိုဟာမျိုးလေးတွေလည်း ထုတ်လုပ်နေတာလည်းဖြစ်ပါတယ် ဒီ Company ကို 1932 ခုနှစ်မှာ Old Car Christensen ကတည်ထောင်ခဲ့တာဖြစ်ပြီး အခုလက်ရှိမှာတော့ သူ့ရဲ့မြေးဖြစ်သူ Yael Car Christensen က 1958 ခုနှစ်ကထုတ်လုပ်ခဲ့တဲ့
Lego don't bong and lego, then let Tolo Chini that I chip by a camera. American Piran, you don't go to Nega, Quidagonga, Gabasha, she's on Quidagonga. ကနေ့ကပါစင်ချိန်မှတ်တမ်းဝင်သွားပါတယ်အသက်ရှင်နေရွယ်ရှိပြီဖြစ်တဲ့စိတ်ပန်းနဲ့ခွေးမျိုးမိုချီမိုရစ်ကဟာဆုခ်စ်ဖော်မျိုးမှာနေထိုင်တာဖြစ်ပြီးသူရဲ့ရှာကခွေးနဲ့တက်သမား36လက်မှာရှိတာဖြစ်ပါတယ်ဘီဂင်းနစ်ခွေးအမျိုးအစားဖူဂျီတင်ထားတဲ့ရှာအရှိ၄တက်သမား5ကိုကျော်လွန်ပြီးအခုလိုစင်ချိန်ချိုးသွားတာဖြစ်ပါတယ်ဒီခွေးလေးကိုတွေးဆန်စောင့်ရှောက်ရေးကီဟာကကက်တင်မွေးစားထ
ဒီနေ့ခေတ်ကြီးထဲမှာရင်းနှီးခေတ်ကြီးထဲမှာရင်းသေးနိုင်ငံပါရီမြို့အနောက်ဘက်နားမှာရှိတဲ့စစ်တပ်အခြေစိုက်အခမ်းအနားတစ်ခုမှာစာပို့သမားခုံခန့်ကလေးတွေနဲ့ဂျုံခန့်ကလေးတွေကိုဆက်လက်ထိန်းသိမ်းမွေးမြူထားပါတယ်ဒီခန့်ကလေးတွေဟာကမ္ဘာမြေကြီးရဲ့တန်လိုက်စက်ကွင်းတွေကိုတုံးပြီးသူတို့ရဲ့အိမ်ကိုရောက်အောင်မှန်ရာနဲ့ဝေးတဲ့ခြေတဲ့နေရာကနေပြန်လာနိုင်ကြပါတယ် ဒီခန္ဓာမှာတော့စာပို့ငှက်ကလေးတွေရဲ့တာဝန်ထမ်းဆောင်ခဲ့ပုံဓာတ်ပုံနဲ့မှတ်တမ်းတွေကိုပြလိုက်အဖြစ်ထိမ့်သိမ့်ပြသထားပါတယ်ခင်မီဆက်သွယ်ရေးနည်းပညာတွေတုံးလာကြပြီဖြစ်ပေမဲ့လည်းပြင်သစ်စစ်တပ်ကတော့စာပို့ခိုလေးတွေကိုဆက်လက်ထိမ့်သိမ်းထားဆဲပါဂျုံငှက်ကလေးတွေကိုတော့ပွဲလန်းတပင်တွေမှာဆက်လက်အသုံးပြုနေပြီးတော့ခုံငှက်ကလေးတွေကိုတော့ပုဂ္ဂလိကဝါသနာရှင်တွေကလိုက်စင
Yarigo, Chessy, Sepoy Pillow, Kimmy Saddoy, Nibin Yari, Alomlo Dabu, Soino, Diko Naklerigo, Banshin Rishigani, Kana Habi, Saddoy, Dwa, Janle, Don't You, Chibarekamia. ကမ္ဘာတစ်လွှာထူးခြားစံပြသတင်းများအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်ရှင်အခုထုတ်လွှင့်ပေးနေတဲ့မနက်၈နာရီကနေ၉နာရီအထိတစ်ချိန်နေ့လည်၁၂နာရီကနေနေ့ခင်း၁နာရီအထိတစ်ချိန်အခုထုတ်လွှင့်ပေးနေတဲ့အစီအစဉ်ကိုနားဆင်နိုင်ပါတယ်ရှင် အခုတနေ့မှနေနှစ်ဖက်ထိတ်တန်းရောက်နေတဲ့သတင်းချင်းချုပ်ကိုကိုစိုးစိုးသတင်းကပြပြပေးပါဦးမယ်ရှင် ဒီဝင်ဗီဇာလျှောက်လာတွေအားလုံးကိုယာယီရထားလိုက်ပြီးလို့အန်ကာရာမှာရှိတဲ့အမေရိကန်တန်ရုံးကပြောပါတယ်။ဒါဤပိုင်းတွင်မှာပဲအမေရိကန်မှာဗီဇာထုတ်ပြီးတာကိုစိုင်းငံ့လိုက်ပြီးဆိုပြီးတူရကီဘက်ကလည်းလက်တွန့်ပြန်ပါတယ်။ရိုဟင်ဂျာမွတ်စလင်၅သိန်းကျော်နိုင်ငံတွေကနေထွက်ပြေးသွားရအောင်လုပ်ခဲ့တဲ့အစီအစဉ်ရေးတစ်ခုကြောင့်မြန်မာစစ်ဘက်ကောင်းဆောင်တွေပေါ်အတိအကျဥတီချက်ထားတဲ့တန်
ဒီနေ့တရံအားလုံးသတင်းချင်းမလားဆန်ကြပါဘူးဒီနေ့တရံအားလုံးသတင်းချင်းမလားဆန်ထားဖို့ဆုံးဖြတ်နိုင်ခြင်းရှိတယ်လို့လည်းသတင်းရင်းမြစ်တွေကပြောပါတယ်မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့ရိုဟင်ဂျာတွေကိုပြန်လည်ခံရေးကိစ္စဆွေးနွေးဖို့ဘင်္ဂလားဒေ့ရှ်ပြည်ထောင်စုဝန်ကြီးအက်ဆဒူဇမန်ခန်ဟာဒီလအတွင်းမြန်မာနိုင်ငံကိုသွားရောက်မယ်လို့ဘင်္
ဖြစ်မယ်လို့လည်းဆိုပါတယ် Bangladesh နိုင်ငံသားတွေအနေနဲ့ Bangladesh မှာခိုးလုံနေတဲ့ Rohingya ဒုက္ခသည်တွေနဲ့ ထိန်းနှားလက်ထပ်တာမလုပ်ရဘူးလို့ဥပဒေထုတ်ပိတ်ပင်တားမြစ်ထားတဲ့အကြောင်းပါပဲ အော်တော်ပါလားကိုရရနဲ့တနင်္လာနေ့မနေ့ဖက်ဗီယိုအမေရိကန်တန်ရဲ့ထိတ်တန့်ရောက်တဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုကြော်ကြော်တင်ပြနေပေးသွားတာပါဒီမနေ့အစီအစဉ်ထုတ်လို့ရမှုကမတ်အင်ဂျင်နိုင်ဖြစ်ပြီးအတန်ဖတ်အင်ဂျင်နီယာကတော့ဇီနပ်အဗ်ဒူရာမန်ဖြစ်ပါတယ်ရှင်တနင်္လာနေ့ညနေပဲ6:00ခွဲကနေ9:00ထိထုတ်လိမ့်မယ်အစီအစဉ်တွေကိုလိုင်းတူမီတာ16စက္ကူ25ရုပ်ကနေန
This program has come to you from the Voice of America, Washington.